DNA 1368ခုနှစ်ဝါကောင်လဇာ14ရက်ပရမယယိတ်တာရေကျင့်ပပြုလို့သောခန္ဓာညာယဝိပဿနာဝါအတွင်းအဋ္ဌာဆေသကံဒုတိယပါ9ရက်မြောက်သောနေ့နန္နေခင်းမှာဖြင့်ဝိပဿနာအမြတ်တရားကိုမှတ်သားနာယူလျက်မပြတ်ပွားသာဘာဝနာလုပ်ကိုသာမဏေခါခါကျူးစာပွားများအားထုတ်လျက်ရှိကြကုန်သောယောဂီပုဂ္ဂိုလ်သူတော်စင်သူတော်ကောင်းအပေါင်းတို့အားယနေ့နံနဲ့မှာချီးမြှောက်ပြီးဒီကလာဟောကြားရမယ်လို့ဝိတ္တရာကတော်ခြင်းမူရပါဏာတပါဠိတော်ဩပမဝေမဟာဟာတိဘရောပမသုတ်ကိုအခြေခံပြီးတကာလမှလာလေလေးဖြာသစ္စာစုံညညာဆိုရဓမ္မလူပတ္တလာအလုပ်ပြီးတယောက်ဟောကြားပြီးတကာလရှင်းရောက်ပါမယ်ကာမေဒါဖြင့်ယခုကိုခံထားတဲ့လေးဖြာသစ္စာစုံညီညာဆိုတဲ့ဓမ္မနုပဒနာအလုပ်ပိတ္တရာမဟောကြဘဲမဟောကြပြီရှင်ဥသာရှင်ဘိုင်းကယသတိပေးပြီးသကာလတိုက်တုံးပြီးပြောကြလူရကတော်ဖြင့်အလုံးသောယောဂီပေါင်းသူတော်ကောင်းတို့သူတော်ကောင်းတို့သည်ဒီချိန်ခါဒီနာယီမှာဖြင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားဓမ္မလူဓမ္မပฏิပါအကျင့်များဖြင့်ပူဇော်ရမယ်အချိန်ခါဖြစ်နေသောကြောင့်ပူဇော်ရမယ်အချိန်ခါရောက်နေသည့်အတွေ့နားကဟောတဲ့တရားကိုနာပြီးတကားလာညာကခန္ဓာပဲလဲပြီးတော့ခန္ဓာ၅ပါးယုံနာ၅ပါးရဲ့အဖြစ်နဲ့အပျက်ကိုမြင်အောင်တရားနာရင်တရားလိုအထုကြပါတရားရှုကြပါမှတ်ကြပါကျူးစားကြပါပွားများကြပါအထုကြပါလို့ရှိပိုင်းကလေးလေးနဲ့နဲ့သိပိတိုက်တွန်းတယ်ဆိုတာမှတ်ကြပါ။ဘာမည်ဒါပြန်ရှိပိုင်းကသိပိပိတိုက်တွန်းခြင်းနာကတော့ပြန်တော့ပဲထားကြပါစို့။နောက်ပိုင်းမှာဟောမဲ့လူပိရိယကလေးဖြာသစ္စာစုံညီညာဆိုတဲ့ဓမ္မနုပဒနာအလုပ်ပိရိယဟောပါမယ်လို့ဝန်ခံပြီးသားဖြစ်ပါတယ်တဲ့။သောတော်လည်းအလုပိရိယမစခင်ရှိဟုဆိုရှိပဲငါယသင်္ခါရသဘောကိုသိအောင်ပြောပါမယ်။သင်္ခါရသဘောကိုသိအောင်ပြောပါမယ်။ပရိစ္ဆသမုပ္ပါနဲ့ရှင်းရင်တော့ပို့ပြီးတော့လင်းမှာဖြစ်ပါလေခဲ့။ဒါကြောင့်ပရိစ္ဆသမုပ္ပါနဲ့ရှင်းပြီးတော့သင်္ခါရတရားပေါ်ဖို့ကိုပြောပါမယ်။အဝိဇ္ဇာပစ္စယသင်္ခါရဆိုတော့မသိတဲ့ပုဂ္ဂိုလ်ပြုလုပ်တာသင်္ခါရလို့ဆိုပါလိမ့်မယ်။အဲဒီသင်္ခါရကဘာပါလိမ့်မလဲလို့မိတဲ့ခိုက်ကြတော့ပြုပြင်လို့ပေါ်လာတဲ့တရားကိုသင်္ခါရတရားလို့မှတ်ပါ။အဝိဇ္ဇာကနေပြုပြင်လိုက်တဲ့အခါကျတော့သင်္ခါရ၃မျိုးပေါ်လာပါလေ။အဲဒီပေါ်လာတဲ့တရားသင်္ခါရတရားပဲလို့မှတ်ပါ။တခါသင်္ခါရ၃မျိုးကပြုပြင်လိုက်ပြန်တော့သင်္ခါရပစ္စယဝိညာဏပစ္စုပ္ပမပရိတန်နေသိတိပေါ်လာကြခြင်းလီအဲဒီပေါ်လာတဲ့ဝိညာဉ်ဆုခဲ့တဲ့ငါပရိစ္ဆာတုဒီဝိညာဉ်ဆိုတဲ့ပရိတန်နေသိတိကသင်္ခါရတရားတွေပဲလို့မှတ်ရမှတ်ရလေဆိုတော့သင်္ခါရ၃မျိုးကပြုပြင်လို့ပရိတန်နေစိတ်ဆိုတဲ့ဝိညာဉ်ဒီပေါ်လာတာကိုဒါကြောင့်နှဲ့ကွယ်စဝိညာဉ်လို့ခေါ်တဲ့ပရိတန်နေစိတ်ဒီဟာသင်္ခါရတရားပဲလို့မှတ်ပါတခါဝိညာဉ်ကနေပြုပြင်လိုက်တဲ့အခါကျတော့ဝိညာဏပြည့်စရာနာမရူပဝိညာဉ်ကနေတခါပြုပြင်လိုက်ပြန်တော့လည်းပဲနာယုဆိုတာပေါ်လာပြန်ဒီအဲ့ဒီနာယုကသင်္ခါရတရားပဲနာယုကနေတခါပြုပြင်လိုက်ပြန်တော့သလာယနာဆိုတဲ့အာယနာ6ပါးပေါ်လာရယန္တိအဲဒီအာယနာ6ပါးဟာပြုပြင်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်သင်္ခါရတရားလို့မှတ်ပါရှင်းသွားပြီဒါလို့ဆိုရင်ရှင်းသွားပါပြီ
တင်္ခါရတရားဆိုတာပြုခြင်းလို့ပေါ်လာတဲ့တရားမှန်တယ်များကိုတင်္ခါရတရားလို့ဆုံးပြခြင်းချမှတ်လိုက်ပါ။ကောင်းပြီတဲ့တင်္ခါရတရားပြုခြင်းလို့ပေါ်လာတဲ့တင်္ခါရတရားလို့ဘယ်မှာဟောတယ်လဲဆိုတာသိအောင်ပြောမလို့အနိစ္စဝတ္တတင်္ခါရမြတ်ပြားဟောတယ်ဝတ္တစင်စစ်တင်္ခါရပြုပြင်လို့ပေါ်လာသောသင်္ခါရတရားတို့သည်အနိစ္စအမြဲမရှိဘူးသင်္ခါရတရားတို့မည်သည်မှာအနိစ္စအမြဲမရှိသလိုပေါ်ပြီးပြည့်ပြီဆိုတဲ့အဓိပ္ပာယ်ဖြစ်ပြဆိုတဲ့အဓိပ္ပာယ်ရပါလေဝတ္တစင်စစ်သင်္ခါရပြုပြင်လို့ပေါ်လာသောသင်္ခါရတရားတို့သည်အနိစ္စအမြဲမရှိဘူးလေပြုပြင်လို့ပေါ်လာတဲ့တရားဟာအနိစ္စအမြဲမရှိတော့ပေါ်ပြီးပြက်တဲ့အတွက်ဖြစ်ပြီးပြက်တယ်ဆိုတဲ့အဓိပ္ပာယ်ရ။ဒါကြောင့်ယောဂီတို့ခင်ဗျားတို့သဏ္ဍာန်မှာပဲစိတ်ပေါ်တဲ့စိတ်ကပြုပြင်လို့ပေါ်လာတဲ့စိတ်ပဲ။အဲဒီစိတ်မှန်တဲ့မြတ်ကိုသင်္ခါရတရားလို့မှတ်လိုက်သမ္မာ။အဲဒါခင်ဗျားတို့ယာထားတဲ့ဂါထာမြတ်စွာဘုရားဟောတော်မူတဲ့ပါဠိတော်နဲ့ရှင်းလိုက်ပါမယ်။အနိစ္စဝတ္တသင်္ခါရဝတ္တစင်စစ်သင်္ခါရပြုပြင်လို့ပေါ်လာသောသင်္ခါရတရားတို့သည်အနိစ္စအမြဲမရှိဘူးဆိုတော့သင်္ခါရတရားဟာဘယ်မှလန်းဆုံးအနိစ္စမလန်းဆုံးလေ။ကျုပ်ဖြည်းဖြည်းပြတ်ပြတ်ပြောနေတဲ့ယောဂီဒီနားမလျှောက်ပါနဲ့။သင်္ခါရတရားတို့မိတိမှဘယ်မှလန်းဆုံးအနိစ္စမလန်းဆုံးလေမှတ်ပါဒါပြန်နာယုကနေပြည့်ပြလိုက်တဲ့အခါကျတော့အာရဏ၆ပါးပေါ်လာတယ်ပြုအဲဒီပေါ်လာအာရဏ၆ပါးသောစိတ်၆စိတ်ဘယ်မှလန်းဆုံးအနိစ္စမလန်းဆုံးလေဒါပြန်မှတ်လိုက်စမ်းယောဂီတို့ပြုပြင်လို့ပေါ်လာတာသင်္ခါရလို့မှတ်လိုက်စမ်းပါပေါ်လာတာသင်္ခါရပြည့်သွားရင်အနိစ္စပဲ။ပေါ်လာတာသင်္ခါရပြည့်ရင်အနိစ္စမထအောင်သုံးကပြောမယ်။ပေါ်လာတာသင်္ခါရပြည့်သွားရင်အနိစ္စလို့မှတ်ပါ။ဒါလို့ဆိုတော့ခင်ဗျားတို့ကျုပ်တို့တဏ္ဍာမှာဘာသဘောကြီးရှိတယ်လဲ။ပြီးရဲ့ခါကြတော့သင်္ခါရနဲ့အနိစ္စပဲရှိတယ်ယောဂီကြီး။ဘယ်စိတ်ပေါ်ပေါ်ဘယ်ဝေဒနာပေါ်ပေါ်ပြုပြင်လို့ပေါ်လာတာပဲပေါ်လာတဲ့စိတ်ဒီဝေဒနာတွေဟာသင်္ခါရပဲအဲဒါကြောင့်ပေါ်လာတာသင်္ခါရပြည့်သွားတဲ့အခါကျတော့အနိစ္စပဲပေါ်လာတာသင်္ခါရပြည့်သွားတာအနိစ္စဒါပြခင်ဗျားတို့ကျုပ်တို့သဏ္ဍာန်ပါရှိတဲ့သင်္ခါရနဲ့အနိစ္စပဲရှိရယောဂီတို့ဘယ်လိုစိတ်ပါပြတ်ပြတ်ပြောနေလဲခမည်းတော်ကျုပ်တို့ရဲ့တဏ္ဍာမှာဘာတရားတွေရှိတယ်လဲအနိစ္စနဲ့သင်္ခါရပဲရှိမယ်သင်္ခါရနဲ့အနိစ္စပဲရှိမယ်ဘယ်မှာဟောတန်ရုပ်ပါဠိတော်မဟာပရိနိဗ္ဗာန်တုံးမှာမြတ်စွာဘုရားဟောခဲ့တယ်အနိစ္စဝတ္တသင်္ခါရဝတ္တစင်စစ်သင်္ခါရပြုပြင်လို့ပေါ်လာတော့သင်္ခါရတရားတွေအနိစ္စအမြဲမရှိဘူးပြုပြင်လို့ပေါ်ရတဲ့တရားပေါ်ပြီးပြည့်တယ်အမြဲမရှိဘူးလေ။ဒါပြင်ပေါ်လာတာသင်္ခါရပြည့်သွားတာအနိစ္စအာယုနဲ့ द्वारा ကပြုပြင်တော့စိတ်ကြီးပေါ်လာတယ်။မြေလုံးတူတော် द्वारा အပြင်တူသောအပြင်ကစိတ်တူသောအာယု။ဒီအာယုနဲ့ द्वारा ပြုပြင်တဲ့အခါကျတော့မြင်တဲ့စိတ်ဆိုတာပေါ်လာပါလေ။အဲဒီမြင်တဲ့စိတ်ကလေးကသင်္ခါရတရားလေးပဲ။အဲ့ဒီသင်္ခါရတရားလေးကနောက်ဆုံးပြတ်သွားတော့အနိစ္စမလန်းဆုံးတယ်။ယောဂီတို့တို့တို့မှတ်ပါ။အိုးစေကိုသင်္ခါရလို့မှတ်လိုက်သမ။အိုးစေပေါ်စေ။ပေါ်စေကိုသင်္ခါရလို့မှတ်လိုက်သမ။ပြတ်သွားရင်အနိစ္စ။အနိစ္စနဲ့သင်္ခါရနဲ့ဝဲအောင်ပြောနေတယ်။အိုးစေသင်္ခါရပြတ်သွားရင်အနိစ္စမှတ်ပါ။အဲ့ဒါကြောင့်အိသဝရသင်္ခါရလို့ဘုရားထက်ကပြန်ကဟောထားတာပေါ့ဝတ္တစင်တဲ့သင်္ခါရပြုပြင်လို့ပေါ်လာတော့သင်္ခါရတရားလေးစားမျက်မရှိဘူးပေါ်ပြီးပြည့်ကြပြီဒီလိုဆိုတော့ခင်ဗျားတို့သူ့လူတဏ္ဍာမပါရှိတယ်လေ
ပေါ်လေသမျှသင်္ခါရပြည့်လေသမျှအလေးစားပဲရှိအခုတရားနာတရားအထုံနေတော့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါတွေလည်းဘသူတွေလဲမိတဲ့ခိုင်ကြတော့ဩပေါ်လေသမျှသင်္ခါရပြည့်လေသမျှအလေးစားရှိပါလားယောက်ျားတွေမိန်းမတွေပါသေးသလားယုတ်တေနံတွေပါသေးသလားမပါပါဘူးအားရှိပေါ်လေသမျှသင်္ခါရပြည့်လေသမျှအနိစ္စပဲရှိရဲ့လို့မှတ်ထားပါယောဂီတွေယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာပြမအသက်လေးပြပြောချင်တာပြောပြောရင်လေပေါ်လေသမျှသင်္ခါရကြီးပဲပြည့်လေသမျှအနိစ္စကြီးပဲလို့မှတ်ပါအဲ့ဒါခင်ဗျားတို့မရှင်းမဲနေမှာဆိုလို့မြတ်စွာဘုရားကထပ်ပြီးတော့ဟောထားတယ်ဘယ်လိုဟောဩပါဒဝေယဓမ္မိနောဒုတိယထပ်ဟောထားတဲ့ပါဠိတော်လေးကိုနားထောင်ပါဓမ္မိနောဒီတရားသဘောကိုငါဖះအမှန်ဟောရမယ်ဆိုလို့ရှိရင်တော့ဖြင့်ဩပါဒဝေယကွာဖြစ်မှုနဲ့ပြည့်မှုပဲရှိရဲ့ယောဂီခင်ဗျားတို့ကျုပ်တို့သာနာပါရှိဖြစ်မှုနဲ့ပြည့်မှုပဲရှိရဲ့ဘေဝရဏပေါ်ပေါ်ဝေရဏသုံးမျိုးပေါ်လာတာဟာဘာရှိဖြစ်မှုနဲ့ပြည့်မှုပဲရှိတယ်ဝေဒနာမှာလဲဘယ်စိတ်ဘောဘောပါရှိတော့ဖြစ်မှုနဲ့ပြည့်မှုပဲရှိတယ်ဒါဖြင့်ခင်ဗျားတို့ကျုပ်တို့သာနာမှာပါရှိတယ်ဖြစ်ပြပဲရှိတယ်ဖြစ်ပြပဲရှိတယ်ဆိုတာဟာဒီပါဠိတော်ကလာတာလို့မှတ်လေသမားတချို့ကဘာမှမသိတော့ဖြစ်ပြဖြစ်ပြဘယ်ကဖြစ်ပြကြီးတယ်လို့မေးဩကိုယ်သာနာရှိတယ်ဖြစ်ပြမှာကိုယ်မသိတဲ့အယူပဲကိုယ်သာနာရှိတာဘာရှိဖြစ်ပြပဲရှိတယ်အဲ့ဒီဖြစ်ပြမသိလို့ခဲ့ယောဂီတွေယောက်ျားရှိတယ်မိန်းမရှိတယ်ပုဂ္ဂိုလ်ရှိတယ်တတ္တဝါရှိတယ်လုံးမနေနဲ့ရှားရှင်မနေနဲ့ဖြစ်ပြပဲရှိတယ်မှတ်ထားပါဒါပြခင်ဗျားတို့ကျွတ်တော်တဏ္ဍာမှာတကူလုံးမှာယုတ်ကြည့်လိုက်တော့ဘာရှိတာဖြစ်ပြပဲရှိတာပဲနန္တရားကိုကြည့်လိုက်တော့ဘာရှိတယ်ဖြစ်ပြပဲရှိတာနန္တဲကအသေးစိတ်ပြီးတော့စိတ်ကိုကြည့်လိုက်သမ်းပါဘာရှိဖြစ်ပြပဲရှိတယ်ဆိုတာမှသာသာပါဖြစ်ပြရှိတဲ့အကြောင်းကိုထပ်ခါပြန်ကပြောနေတာယောဂီတွေရှင်းအောင်လို့ရှုပ်နေမှာဆိုလို့မြတ်စွာဘုရားဟောလို့ပြောရမင်းတို့ကဖြစ်ပြပဲရှိတယ်ဆိုတာဟာနာမရှင်းပဲနဲ့ရှုပ်နေမှာဆိုလို့ကွာငါဘုရားထပ်ဟောတယ်ဩပါဒဝေယဓမ္မိနောပါပဲကွာဩပါဒနဲ့ဝေယပါပဲဟေးပူရှင်းပြောင်းခြင်းသဘောပဲရှိတယ်ကွာဖြစ်ရှင်းပြည့်ရှင်းသဘောပဲရှိတယ်လို့မြတ်စွာဘုရားဟောတယ်။ဒါကြောင့်ဥပါဒဝေယဒီမင်းတော့ဥပါဒနဲ့ဝေယပါပဲကွာဝါဖြစ်မှုနဲ့ပြည့်မှုဝါဖြစ်ပြပဲဟိယောဂီခင်ဗျားတို့ကျုပ်တို့သာနာမှာဘာရှိဖြစ်ပြပဲရှိတဲ့ယုတ်ကြည့်ကြည့်နာကြည့်ကြည်ရင်နာကြည့်ဖြစ်ပြပဲရှိတာပဲဆိုတော့မှတ်တာပါရှင်းသွားပြီပြားပြားသာသာပြောနေတယ်ဖြစ်ပြပဲရှိတယ်သက်စွာပြောနေကိုရောမြတ်ကြီးကမင်းတို့တဏ္ဍမှာဘာမှမရှိဘူးကွဖြစ်ပြပဲရှိရဲ့လို့ဘုရားတိကိုရောမြတ်ကြီးကထပ်ခါပြန်ကပြောထားပါလေတဲ့အဲ့တော့ဖြစ်မှုနဲ့ပြည့်မှုမျိုးရှိတယ်ဖြစ်ပြတာရှိတယ်သင်္ခါရတရားပြတ်တတ်တယ်ဖြစ်တတ်တဲ့တရားပြတ်တတ်တယ်ကွယောဂီသင်္ခါရတရားဒီဖြစ်တတ်ဖြစ်တတ်တဲ့တရားဒီပြတ်တတ်ပြီဖြစ်ပြပဲရှိတယ်ဆိုတာဒီပါဠိတော်ကလာတာတထခထခဟောတာလေအရှင်မြတ်ကြီးပြောလို့အနေသဝတသင်္ခါရနဲ့ဥပါဒဝေယဓမ္မိနောဆိုတာဒီပါဠိနှစ်ခုအတူတူပဲယောဂီအနေသဝတသင်္ခါရဆိုတဲ့ပါဠိနဲ့ဥပါဒဝေယဓမ္မိနောဆိုတဲ့ပါဠိနှစ်ခုအတူတူပဲဖြစ်ပြပြပဲဟောတာပဲဆိုတာမှတ်တာနှစ်ခါရှိသွားပြီဖျားဟောတာမှတ်တာနောက်တာသုံးမှာထဟောတယ်မြတ်စွာဘုရားကဩပြေဇိတဝါနိတုသန္တိထဟောတယ်ဩပြေဇိတဝါအကြောင်းဆုံးသည့်ဖြစ်ကုန်ပြီး၍နိတုသန္တိချုပ်ကုန်၏ပါဟောဖြစ်ပေပေဟောတယ်ဗျာဒီပါဠိလေးရတာမသာလွားရွတ်အဓိပ္ပာယ်မရှင်းလို့ပြောနေတယ်ဗျာဒီပါဠိအပုဒ်တန်လေဩပြေဇိတဝါနိတုသန္တိဩပြေစေတဝါဖြစ်ကုန်ပြီနိရုသန်တိချုပ်ကုန်ပြီဘာဟောဗျာဖြစ်ပြပဲဟောတာပဲဗျာအနိစ္စဝတ္တသင်္ခါရဆိုတဲ့ပါဠိတော်ဘာဟော
ဖြစ်ဖြစ်ဟောတယ်လို့မှတ်တာဥပါဒဝေယဓမီနောဆိုတဲ့ပါဠိတော်လည်းဘာဟောလို့ဖြစ်ဖြစ်ဟောတယ်ဥပ္ပိစိတ်တော်နိရုဇ္ဇန္တိဆိုတဲ့ပါဠိတော်လည်းဘာဟောလို့ဖြစ်ဖြစ်ဟောတယ်ဩမင်းတို့မှဖြစ်ဖြစ်ပဲအရေးကြီးတယ်ကွာလို့ဘုရားသုံးကထပေါ်တာတယ်မြို့ယောဂီဒီပါဠိလူတိုင်းရအနိစ္စဝဒသင်္ခါရသရဘာဟောလဲဖြစ်ဖြစ်ဟောတယ်ဥပါဒဝေယဓမီနောဆိုတဲ့ပါဠိတော်ဘာဟောတာဖြစ်ဖြစ်ဟောတာပဲဥပ္ပေစေတဝါနိရုဇ္ဇန္တိဆိုတဲ့ပါဠိတော်လဲဘာဟောတယ်မင်းဖြစ်ဖြစ်ဖြစ်ဟောတာပဲဒါဖြင့်များစွာဘုရားကဘာဖြစ်လို့ဖြစ်ဖြစ်ကိုသုံးကထဟောထားတယ်လဲလို့ခင်ဗျားတို့တွေးဖို့လိုရတယ်သုံးကထဟောထားတာတခြားကြောင့်မဟုတ်ဘူးတဲ့အလုံးလို့ဟောတာလို့ဖတ်ရမယ်သုံးကထဟောထားရာသည်အလကားဟောတာမဟုတ်အလုံးလို့ကိုဟောရလို့မှတ်ထားသမားအဲ့ဒါမင်းတို့မမိပါနဲ့ကွာမင်းတို့တဏ္ဍာမှာဖြစ်ဖြစ်ပဲရှိတယ်ဆိုတာငါဖျားထောက်ခံပြီးသုံးမျိုးဟောသုံးချက်ဟောတာလေကွာအဲ့ဒါကြောင့်ခင်ဗျားတို့ကျုပ်တို့တဏ္ဍာမှာယုတ်ကြည့်လိုက်တော့လည်းဘာရှိတယ်ဖြစ်ဖြစ်ပဲရှိတာပဲနာကြည့်လိုက်တော့လည်းဘာရှိတော့ဖြစ်ဖြစ်ပဲရှိတာပဲမှတ်ထားရှေ့သွားမလို့အဲ့ဒီရှိတဲ့ဖြစ်ဖြစ်ကိုသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိအဲ့ဒါမဲ့ခင်ငါးပါးမှတ်ထားသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာတတိသမာသမာဓိသမာဓိမဲ့ခင်သုံးပါးပညာမဲ့ခင်နှစ်ပါးပေါင်းလိုက်တော့၅ပါးအဲ့ဒါဝိပဿနာမဲ့ခင်၅ပါးလို့ခေါ်သည်အဲ့ဒါလောကိမဲ့ဆိုတာလဲမှန်းနေပူရိသာရိကမဲ့ဆိုရင်လည်းမလွယ်ဘူးအဲ့ဒါယောဂီလောကုတ္တရာသစ္စာပါရိုက်အစီကံရှိဆုံးကမဲ့ပဲပူရိသာရိကတမဓိဋ္ဌိဘုံမဟာသတ္တရိတကသုံးပါလဲဟောထားတာပူရိသာရိကရှိကကျင့်ရတယ်မဲ့ဘူးရဲ့ဒါဝိပဿနာမဲ့သာလမားမြတ်ပတ်ဖို့လိုတယ်ဟေးကြီးအဲ့ရဟဝိပဿနာမဲ့လောကီမဲ့ပုဗ္ဗဘာကမဲ့ပုရိသတိကမဲ့လောကီမဲ့ပဲရှိလောကုတ္တရာမဲ့မဟုတ်သေးဘူးသောတာပန်မတည်သေးဘူးရှိဥစွာရှိပဲငါဝိပဿနာရှုတိုင်းရှုတိုင်းမှာမဲ့ကငါပပိုးတယ်ဆိုတာဒါဟုပြောတာခင်ဗျားတို့ကျုပ်တို့တဏ္ဍာမှာယုံနာဘယ်ယုတ်ဖြစ်ဖြစ်ဘယ်နာဖြစ်ဖြစ်ရှုလိုက်စမ်းမှာပေါ်တဲ့အခါမှာအဲစိတ်ကလေးတစ်ခုပေါ်တယ်အဲ့ဒီပေါ်တဲ့စိတ်ကလေးကပေါ်ပြီးပြတ်သွားတာပဲသူကပြတာဖြစ်ဖြစ်ပြတော့ဩမင်းဒီဖြည်းဖြည်းပြတ်ပါလားလို့နောက်ကယခုနှစ်ကပြောတဲ့မဲခင်၅ပါးနဲ့ကြည့်လိုက်သမ်းပါရှေးကဖြည်းဖြည်းနောက်ကမဲရှေးကပေါ်တဲ့ရုပ်ကလေးတွေဝေဒနာလေးတွေကဖြည်းဖြည်းနောက်ကဖြည်းဖြည်းလို့သိတာကဉာဏ်ဖြည်းဖြည်းလို့သိတဲ့ဉာဏ်ကမဲဗာနဲ့ပါကြိုက်ဖြည်းဖြည်းနဲ့မဲနဲ့ကြိုက်နေတယ်ဗျဖြည်းဖြည်းနဲ့မဲနဲ့ကြိုက်တော့တပည့်တော်တို့ဗာကျေးဇူးရှိတယ်လေယောဂီဒီဘာအကျိုးများတော့မိဖို့လို့တယ်ဖြည်းဖြည်းနဲ့မဲ့နဲ့ကဲနေတဲ့အချိန်မှာမဲ့နောက်ကတဏှဥပါဒါကံနေမလားတော့တဏှဥပါဒါကံနေမလားတော့ဟုတ်ကောင်းနေဆိုတဲ့ဒုက္ခဝေဒနာလေးဖြစ်စီကောင်ပညာတော်လဲဖြည်းဖြည်းပြတ်သွားတော့ဒုက္ခသစ္စာပြတ်သွားတော့မေကသစ္စာကမြင်တော့မကောင်းမှန်းသိတော့တော့တဏှမလားဒီဝေဒနာကင်းတဲ့တဏှမလားဘုဒ္ဓနာမလားတော့ဆိုရတဲ့ဥပါဒါပဲလားမလဲဘုရားရောင်ပြုလို့အထုရကံသုံးမပါရှုတော့တဏှဥပါဒံကံရှုတယ်။နောက်ကတဏှမလာတော့တဏှပရိစ္ဆာသမုပ္ပါပြတော့ဘာကျေးဇူးရှိတော့ဘေးဘုံလူတယ်။ပပင်းဆချုပ်ချင်းကျေးဇူးရှိ။ယောဂီပြပြသားသားပြောနေတယ်နော်။ဖြည်းဖြည်းနဲ့မဲနဲ့ကြိုက်အောင်လုံနှံ့တော့ပုဂ္ဂိုလ်များဒီမဲ့ပေါ်တော့ရောက်။နောက်ကတဏှရှုတယ်။ပရိသတ်သမုပ္ပါအလေကပြတ်တယ်သူပြတ်တယ်တဲ့ဒိဋ္ဌိယမာနပါပါသွားဒါပြတဏ္ဏမာနဒိဋ္ဌိချုပ်တာပေါ့တဏ္ဏမာနဒိဋ္ဌိချုပ်တော့ဘာဖြစ်တော့ပပင်းစာချုပ်တယ်ပပင်းစာချုပ်ဘာဖြစ်ပပင်းစာနေတော့နိဗ္ဗာန်အောင်กว่าပပင်းစာချုပ်ရင်နိဗ္ဗာန်ရတယ်ဟိဘလို့ရှင်းတဲ့တရားလဲယုံရှင်းပိုင်းမှာပြောနေတယ်ကြွားနေတာမဟုတ်ဘူးယောဂီတွေသိဖို့လိုလို့ပြောဒီခါရာလေးအဖို့တန်လှုံးလို့တန်ထရက်တန်လှုံးလို့ဟောနေရုပ်ဒါဖြစ်ရင်ယခုပြောလိုက်တာဟာဝိပဿနာဖြစ်ဖြစ်ရှိမှုရာ၃ချိန်၃ကထပ်ဟောထားတဲ့အတိုင်းမဆိုင်မဲ့တော့ဘုရားဟောတော်မူတာကိုပြသွေမသိနားထောင်ပြီးတော့
အာထုပ်ပြီးစုသောပုဂ္ဂိုလ်များသည်ဘာကြီးသူရှိတယ်။ပါပြင်းစာချုပ်ခြင်းကျေးဇူးရှိတယ်။ပါပြင်းစာချုပ်လို့ရှိရင်ဖြင့်နိဗ္ဗာန်ရတာပဲ။ပါပြင်းစာတစ်ခုလုံးသစ္စာဖွဲ့လေဆံပါသစ္စာလေ။သမုဒိယသစ္စာလို့မှတ်ထား။တဏှာလည်းသမုဒိယသစ္စာ၊ဒိဋ္ဌိလည်းသမုဒိယသစ္စာ၊မာနလည်းသမုဒိယသစ္စာပဲ။ဒါပြန်တဏှာမာနဒိဋ္ဌိချုပ်တယ်ဆိုတော့ပါပြင်းစာချုပ်သွားတာသမုဒိယသစ္စာသိ
နောက်ခန္ဓာချုပ်ရဲ့ယုတ်သိမ်းတော့နိဗ္ဗာန်ရတာပေါ့ဒါဖြင့်နောက်ခန္ဓာချုပ်ရဲ့ယုတ်သိမ်းမှနိဗ္ဗာန်ရတာပပင်းစာချုပ်မှရတဲ့နိဗ္ဗာန်ကနောက်ခန္ဓာချုပ်ရဲ့ယုတ်သိမ်းမှနိဗ္ဗာန်ရတာပြောတာပြောခဲ့တယ်ယူဆိုင်ပါပပင်းစာချုပ်မှရမယ်နိဗ္ဗာန်ကသိပြီးမှနောက်ခန္ဓာမရတော့မှနိဗ္ဗာန်ရတာပြောတာပြောခဲ့တယ်ပပင်းစာနိဒေါရောနိဗ္ဗာန်လားဆိုတာဘာပြောတယ်လ
ောနေတဲ့ရှိဘိန်းကပပိဉ္စနိဒောရောနိဗ္ဗာန်လေပပိဉ္စချုပ်လို့ရတဲ့နိဗ္ဗာန်ဒီခန္ဓာချုပ်ပြီးမှအနာဂတ်မှာရမယ်နိဗ္ဗာန်ခေါ်သည်ဒါဖြစ်ရင်အခုချက်ချင်းညာအောင်မှရောက်လာမဲ့နိဗ္ဗာန်ကအယူကြီးလောမခန္ဓာဆုံးမှရမယ်နိဗ္ဗာန်ကိုအတားထားလိုက်သမှယနေ့ဟောမှာကယနေ့ပြေစုံပံဘဝတဲ့ယနေ့ရမယ့်နိဗ္ဗာန်ကိုဟောပါမယ်။နောက်မှခန္ဓာဆုံးမှရမယ့်နိဗ္ဗာန်အကျွေးနိဗ္ဗာန်ဟောသည်။ယောဂီလေးယနေ့ဟောမှာဒီယနေ့ရမယ့်နိဗ္ဗာန်ယနေ့ပြေစုံပံဘဝတဲ့ယနေ့ရမယ့်နိဗ္ဗာန်ကိုဟောပါမယ်။ဒါဖြင့်ယနေ့ရမယ့်နိဗ္ဗာန်ဆိုလို့ရှိအခုရမယ့်နိဗ္ဗာန်ကိုအခုရမယ့်နိဗ္ဗာန်ဆိုတော့မသိခင်ရမယ့်နိဗ္ဗာန်ပဲ။မသိခင်ရမယ့်နိဗ္ဗာန်ဆိုတော့သဥ္ပါဒိတိတနိဗ္ဗာန်ခေါ်သည်ယောဂီသဥ္ပါဒိတိတနိဗ္ဗာန်ဆိုတာမသိခင်ရတဲ့နိဗ္ဗာန်ကိုပြောတာအနုပါဒိတိတနိဗ္ဗာန်ဆိုတာသိပြီးတဲ့နောက်ပိုင်းမှာရမယ်ရောက်မယ်နိဗ္ဗာန်ကိုဆိုတာဒါပဲဟိုဣတိယုတ်တို့ဥရန်တို့လို့ခေါ်ထားတာပေါ့ဒါပေမဲ့စာထဲမှာဒီလောက်မရှင်းလို့ပြောနေဒါပြေယနေ့ဟောမှာကယနေ့ပြည့်စုံပံပွားတဲ့ယနေ့ရမယ့်နိဗ္ဗာန်ယနေ့ဟောပါနောက်မှအနာဂတ်မှာရမယ့်နိဗ္ဗာန်အနုပါဒိတ္တနိဗ္ဗာန်မဟုတ်သေးပါဘူးသာဥပါဒိတ္တနိဗ္ဗာန်ကိုဟောပါမယ်။ဘာကြောင့်လဲ။သူပါဠိတော်ကလည်းပဲသာဥပါဒိတ္တနိဗ္ဗာန်အတွက်ဟောတာဘူးဗျာ။အနိစ္စဝဒသင်္ခါရဘာဟောတယ်လဲဖြစ်ဖြစ်ဟောတယ်။အဲ့ဒီအခုဖြစ်ဖြစ်ကိုအခုမြင်ရင်ဖြစ်တာပြည့်စုံမှတည်းတည်းရှုနေတာပဲဗျာ။ဥပါဒဝယဓမီနောတဲ့ယောဂီတွေခင်ဗျားတို့ကနားထောင်ကောင်းအောင်ကြိုးဟောနေတာမဟုတ်ဘူး။ရှင်းအောင်ပြတ်သွားအောင်ဘာမှမရှုပ်အောင်ဟောနေတဲ့တရားပဲလို့အမတန်သဘောပါတဲ့တရားမျိုးကိုခင်ဗျားတို့ရှင်းအောင်ပြောနေတယ်ဥပ္ပါဒဝေယတိနောဥပ္ပါဒဆိုတာဖြစ်တာဝေယဆိုတာပြက်တာအဲ့ဒါဖြစ်ပျက်ကိုပြောနေတယ်လို့မှတ်ပါအဲ့သူလည်းဘာဟောလို့ဒီပါဠိကဖြစ်ပျက်ရှုဖို့ပဲဟောတာပဲဥပ္ပိစိတ်တော်ဖြစ်ကုန်ပြီ၍ဤလူစားနေချုပ်ကုန်ပြီပြိပြချုပ်တဲ့ဖြစ်ပျက်ပဲဟောတာဒါဖြစ်ရင်ဖြစ်ဖြစ်ဟောတာသုံးကောင်ထားဟောတာလေဒီလိုဟောထားတော့ယောဂီတွေခင်ဗျားတို့ကျုပ်တို့သာနာမှာဘာများရှိတယ်လဲစဉ်းစားပါဖြစ်ဖြစ်ပဲရှိတယ်ဆိုတာသီသီခြားခြားမှတ်လေသမ်းပါယောဂီတွေယောက်ျားရှိတယ်မိန်းမရှိတယ်လူရှိတယ်နတ်ရှိတယ်ပြမရှိတယ်ခန္ဓာ၅ပါးရှိတယ်ရုပ်ရှိတယ်နာရှိတယ်လုံးမနေတော့ဟမ်ဒါဖြစ်ပါရှိတော့ဖြစ်ပဲပဲရှိတာပဲဗျာရုပ်တို့နာမ်တို့တော့အခေါ်လာရှိတာတိစ္ဆာညာနဲ့ကြည့်ရုံနာမရှိဘူးဖြစ်ပဲပဲရှိတယ်ဒါတော့အသေးစိတ်တရားကိုနားထားစမ်းမှယုံကြည်လေရုံနာတော်မှအခေါ်ပါညာနဲ့ကြည့်တော့ညာနဲ့မြင်ရုံနာတော့မတွေ့တော့အဖြစ်နဲ့ပြပဲပြအဲ့ဒါသုံညတတရားထိတ်တန်းတရားခေါ်တယ်မြို့ထိတ်တန်းတရားယုံနာတော့မရှိပါဘူးလို့ပြောလိုက်တော့ဘာကြံတော့လို့တုံညာကြံတော့လေဗျတက်လဲရေးမဖြစ်နဲ့လဲရေးမဖြစ်တုံညာသာဖြစ်တယ်အဲ့ဒီတုံညာတမြင်မှာတုံညာနိဗ္ဗာန်ရောက်မှာဘူးဗျဒီတုံညာတရားဆိုတာနာရခဲ့တဲ့တရားပဲယုံကြည်ဒီအဲ့လိုအသေးစိတ်ခေါ်လိုက်တော့ဩတို့ဘာမှမဟုတ်ပါလားတို့ကဘာမှဘုံမတန်မလားတုံညာတည်းပဲဖိုးတုံညာမဲတုံညာတည်းပါလားကိစ္စကြီးတော့တုံညာကြံတာဘူးဗျရှင်းသွားပြီယောဂီ
ဲဒါဖြစ်ရင်ဖြစ်ပြပဲရှိပါလေဆိုတာဘုရားဗလကထဟောထားသုံးကထဟောထားလေအနိစ္စဝတ္တသင်္ခါရလည်းဖြစ်ပြဟောတာပဲဥပါဒဝိယဓမီနောဆိုတာဖြစ်ပြပဲဟောတာပဲဥပ္ပေစေတဝါနိရုဇန္တိဆိုတဲ့ပါဠိတော်လည်းပဲဖြစ်ပြပဲဟောတာပဲရှင်းသွားပြီဒါခင်ဗျားတို့နားနဲ့ကြားမှတ်သားယူသိပြီးတော့မရှုပ်ဖဲနဲ့ရှင်းအောင်ဟောနေတော့လွယ်လွယ်လေးပဲမှတ်လို့ရပါတယ်။ဒါရင်သုံးပါတော်ထပ်ဟောထားတယ်ဆိုတော့ရှားရှိမင်းနဲ့ရှုပ်မနေတော့ဖြစ်ပြတာရှိတယ်ဟဲဆိုတာသာယုံကြည်ပြီးတော့သုံးပြချက်ချပါ။အဲအဲ့ဒါဟာယခုဟောလိုက်တာကသုံးချက်ဟောလိုက်တယ်ပါဠိတော်သုံးမျိုးအနိစ္စဝတ္တသင်္ခါရတစ်ချက်ဥပ္ပါဒဝေယဓမ္မိနောဆိုတာတစ်ချက်ဩဝေစေတဝါနိရုဇန္တိဆိုတဲ့ပါဠိတော်တစ်ချက်။ gain ဒါဖြစ်ရင်၃ချက်တော့ပြီးပြီ၄ချက်မျိုးဟောမလို့ယောဂီတို့ဘယ်လိုဆိုင်တာပါ။တေသံဝုပသမောသုခောတေသံသူယောဂီမင်းပုဂ္ဂိုလ်များရှုနေတဲ့အရှုခံလို့ခေါ်တဲ့ဖြစ်ပျက်တို့ဤဝုပသမောရှုရင်းရှုရင်းကချုပ်သွားခြင်းသည်ဝါငိမ့်သောခြင်းသည်ဝါငိမ့်သောနိဗ္ဗာန်သည်သူကိုချမ်းသာ၏အဲ့ဒါနိဗ္ဗာန်ယောဂီတွေနိဗ္ဗာန်ပြောနေတယ်ဘူးဆိုင်ပါကိုလိုရှိတဲ့နိဗ္ဗာန်ဟာဘယ်လိုဟာလဲအဖြူလားအမဲလားဝင်းဝါဝါလားလေးတောင်လားအဝိုင်းလားလောက်မနေနဲ့နိဗ္ဗာန်ဆိုတာလုံးရတန်တန်ပုံဟာနမိတ်ကင်းစေပြီးတော့နေတာအနမိတ်တာနိဗ္ဗာန်ဆိုတာဒါဘူးပြောနိဗ္ဗာန်ဆိုတာဘာကိုခေါ်တယ်မင်းရင်ဖြည့်မှုပြည့်မှုသိမ့်တာနိဗ္ဗာန်ပဲဖြည့်မှုနဲ့ပြည့်မှုသိမ့်တာနိဗ္ဗာန်ပဲမဖြစ်မပြည့်တဲ့သဘောကြတယ်အဲ့ဒါနိဗ္ဗာန်ဘောဗျာယောဂီလေးသူများကမင်းရင်နိဗ္ဗာန်ဆိုတာဘာလဲဟိအိုးဖြည့်မှုပြည့်မှုပြည့်မှုသိမ့်တာနိဗ္ဗာန်ဘောတို့လိုပြောတာဖြည့်ပြည့်ချုပ်တာနိဗ္ဗာန်ဘောယောဂီရေအခုဖြည့်ပြည့်မြင်နေတယ်နော်မြင်နေသေးလို့ရှိရင်ခင်ဗျားတို့အလုံးစုံတက်မှညာဟာနိဗ္ဗာန်ညာလောက်တက်မယ်မဲ့ညာမပေါ်သေးဘူးဖြည့်ပြည့်မြင်လို့ရည်ရထာဘုရားညာနိဗ္ဗာန်ညာမဲ့တက်သွားတဲ့အဲ့ဒါဝိပဿနာညာမဲ့ရှိသေးတယ်ရှုစားမှယုံကြည်လေနောက်ဆုံးဖြစ်မှုပြည့်မှုတွေမရှိတော့ဘူးချုပ်ဆုံးသွားပြီဖြစ်မှုပြည့်မှုတွေယုတ်သိမ်းသွားပြီဖြစ်မှုနဲ့ပြည့်မှုတွေယုတ်သိမ်းသွားရင်အဲ့ဒါနိဗ္ဗာန်ပဲလို့သုံးပြချက်ချပါဘယ်သူမှမေးဘူးနေဒါပဲလေလို့ဆိုတော့ယောဂီတွေဘာရှုပ်เสียလို့လဲလို့ဩနိဗ္ဗာန်ဆိုတာတခြားသောအဟွေတဲ့ငါတို့ရှုနေတဲ့ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဖြစ်မှုပြည့်မှုလေးတွေရှုနေတဲ့ညာအောင်မှာမရှိဘဲနဲ့ချုပ်သွားခြင်းတွေဖြစ်မှုပြည့်မှုတွေငြိမ်းသွားခြင်းတွေဝါဒုက္ခတစ္ဆာချုပ်သွားခြင်းတွေဒါနိဗ္ဗာန်ပါလားလို့သုံးပြချက်ချပါဟောတန်ရုပ်ပါဠိတော်အရုဏဝတိဒုက္ခနဲ့ထောက်ခံရပြီတဲ့ဗျဒုက္ခတအန္တံကရိတ္တိဒုက္ခတယောဂီပုဂ္ဂိုလ်များရှုနေတဲ့ဖြစ်ပျက်လို့ခေါ်တဲ့ဒုက္ခသစ္စာဤအန္တချုပ်ဆုံးရမှာမြတ်ဤဘန်းကိုကရေတ္တိသစ္စေကရေတ္တိမျက်မှောက်ပြုနိုင်တဲ့တံပါဠိတော်တွေနဲ့ကျုပ်ရှင်းတော့ခင်ဗျားတို့ဘာရှုစရာလိုလဲရှင်းရှင်းလေးဒါကြောင့်သောကိုယောဂောနဲ့ဒီညာညံ့လုံးလို့မရဘူးပြတ်ပြတ်ပြောမှရတယ်ယောဂီတွေမပြင်းနဲ့တော့ဘယ်ယူဆိုင်တာဒါဖြစ်ရင်အခု၃ချက်ဟောလိုက်တယ်၃ချက်ဟောနောက်ဆုံး၄ချက်မြောက်ကြတော့ဘာဖြစ်လို့နိဗ္ဗာန်ပေါ်ကိုချုပ်ဟောပြီနိဗ္ဗာန်ဆိုတာဘာလဲလို့ပြီးတော့ဖြစ်မှုပြဲမှုသိမ့်တာနိဗ္ဗာန်ပဲဒါကြောင့်ယောဂီတွေဖြစ်မှုပြဲမှုလာတိုင်းလာတိုင်းကိုဝိပဿနာရှုဖို့မမေ့ပါနဲ့ဖြစ်မှုပြဲမှုတွေလာတိုင်းလာတိုင်းဝိပဿနာရှုဖို့ရမမေ့ပါနဲ့အဲ့တော့ဘာပဲလာလာဖြစ်ဖြစ်လာရှုကြသမားဒါဖြင့်ဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်ရုပ်ပေါ်ဘာရှိမှလို့ဖြစ်မှုနဲ့ပြည့်မှုမြင်အောင်ရှိပါဖြစ်ပြမြင်အောင်ရှိပါရှိကအရှိကငါဖြစ်ပြသူ့ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြနဲ့မဲ့နဲ့ကဲအောင်လုပ်ပါဖြစ်ပြနဲ့မဲ့နဲ့ကဲအောင်လုပ်လို့ဒီကြားထဲမှာလောဘဒေါသမောဟတဏှာမာနဒိဋ္ဌိစသည်အပြင်ကိရိတာချမ်းမခုအောင်ဖြစ်ပြနဲ့မဲ့နဲ့တာကဲအောင်အားထုတ်ရင်မနေ့6နာရီအားထုတ်ညနေ6နာရီသောတာပန်ဒီရကိရိတာချမ်းမခုတာကိုပြောတာကိရိတာကြာခလို့ရှိရင်တော့မရဘူးပြောကြာသွားမယ်။ယောဂီတွေကိရိတာကြာမခုအောင်လုပ်ပါတယ်။ဘယ်လိုကြာခုလို့ဆိုတော့ခင်ဗျားတို့ကုဝေဒနာကဒုက္ခဝေဒနာပေါ်နေနားတယ်။နားတော့ပထမတော့ကုအလေးချင်းကဘယ်လိုဖြစ်နေတာလို့ဆိုတော့နားတော့နားတာကွာဆိုတော့မခံနိုင်ဘူးတော့လား။ပြီးတော့မှအမှားရတော့ဖြစ်ပြဲဆိုတော့ဟောကိရိတာကဝင်သွားတယ်။ယောဂီတွေဘယ်လိုဆိုင်သမ်းပါဦး။မားတို့ဘာဖြစ်လို့များပါရမီမရှိလို့လားကာမကောင်းလို့လား
ဘာဖြစ်လို့နိဗ္ဗာန်မရတာလဲဒီဘဝမရသင့်တော့ဘူးလားဘရဘရမပုဂ္ဂိုလ်ဖြစ်လျော်သလားလို့ဘာမှအားမငယ်နဲ့ကိုယ့်အဖြစ်ကိုယ်တည်းကိုယ်သိဖို့လိုတယ်ကိုယ်စိတ်ကြောင့်ကိုယ်ကောင်းကောင်းသိဖို့လိုတယ်ဖြစ်ပြဲမဲ့ပြဲအောင်လုပ်ပါလို့ဘုရားကဟောထားအဲ့ဒါခင်ဗျားတို့ကြိုးတို့ကဖြစ်ပြဲတော်ရှုတယ်နားတယ်ဒုက္ခဝေဒနာပေါ်တယ်မခံနိုင်ဘူးစိတ်ထဲကမကြည်နပ်ဘူးဒေါသဖြစ်အဲ့ဒါနောက်ကျမှဖြစ်ပြဲလို့ထပေါ်ဒါပဲစုရမယ်ကနောက်ကျကိရိတာဝင်လာအရင်ဆိုးသွားတော့ဘူး။တကိရိတာကြာကုန်ပြန်ပြီ။ဖြစ်ပြဲရှိပြီးတော့ဩပျောက်ရှင်လဲဆိုတာလောဘဆိုတာကိရိတာဝင်သွားပြန်ပြီ။ပြီးတော့ဖြစ်ပြဲလုံးပြီ။ဖြစ်ပြဲရှိပြီးတော့ကိရိတာဝင်နေတာဘူးရောဘယ်တော့ပျောက်မှမသိဘူးကွာ။ဒီနာရာကြီးကလည်းဆိုတော့မောဟဝင်သွားပြီးတော့ဖြစ်ပြဲ။အဲလိုဆိုတော့ဖြစ်ပြဲကြမှာမခံနိုင်တဲ့ဒေါသပျောက်ရှင်လဲလောဘဘယ်တော့ပျောက်မှမသိတဲ့မောဟလောဘဒေါသမောဟဆိုတဲ့ကိရိတာတွေကအပြည့်နဲ့ဝင်နေတာကိုပြောကြားကိုရတော်သေးရဲ့အပြည့်နဲ့ဝင်နေတော့ဘယ်ရနိုင်မှာလို့တော်တော်နဲ့ခင်ဗျားတို့ကြိုးလို့ပါဒါကြောင့်ဘုရားဟောထားတဲ့တိုင်းဂရုစိုက်ပါတော့ယောဂီတွေပေါ်ပေါ်မနာပါနဲ့ခင်ဗျားတို့ဒါကိုဘေးလို့ပြောပါဆိုခင်ဗျားတို့အချိန်ကြာကြာပြောဖို့မလိုဘူးဘုရားဟောတဲ့ပါဠိတော်ရှင်းရှင်းလေးပဲအဲ့ဒီရှင်းရှင်းလေးကိုဝင်ဝင်လေးနဲ့ခင်ဗျားတို့နားမှာမရှုပ်အောင်ပြောဖို့မလိုဘူးအဲ့ဒါပြောတတ်တယ်ဆိုပြီးတော့အတုကန္နနာလုပ်ပြီးတော့ကြုတ်ကြွားပြောတာတလုံးမှမပေါ်ဘူး။ယောဂီဒီပါဠိတော်လေးကလူတိုင်းရမသာသွားတဲ့ရွတ်ကြဒီကာရာလေးဒီကာရာလေးအဲ့ဒါမသာသွားလမ်းဆုံးပြီးရွတ်နေတော့တမထနဲ့လမ်းဆုံးနေတာပေါ့ဗျာ။ဟိုကဝိပဿနာလုပ်ဖို့ခင်ဗျာငါသုံးကဟောပါတယ်ဆိုတော့မသာဘုံနဲ့အနန္တသွားကြ။ဒီကာရာလေးရွတ်နေတယ်ဆိုတော့တမထလည်းအချိန်ကုန်များဆိုတော့ဝိပဿနာကိုမကူးလို့ပြောတယ်ငါကမင်းတို့ရုပ်ဖို့ဖတ်ဖို့ပြောတာမဟုတ်ဘူးကွာအတုပါကြမှာသွားអော်ဖို့ဟုတ်ဘူးဟာငါခိုင်းတဲ့ကသုံးကားတော့ပြောတယ်ဖြည့်ပြည့်ရှုလို့ပြောတာမင်းတို့ရှုမှမရှုပဲဟာဟုတ်မသာသွားတော့ပြီးអော်ကြတယ်အလေးစားဝတ္တသင်္ခါရဥပါဒဝယတမီနောသွားတော့អော်လိုက်ကြတာအုပ်ရေစေတဝါနိရောဇာနေတေတံឧបသမောဒုခောဆိုတော့ရတောင်လေးကယူလာလိုက်ဆက်ပြားလေးကယူလာလိုက်ဝိလာယီလေးတိုက်တောက်လာလိုက်ဒါဒါနဲ့ပြန်လာတာများတော့ဘူးကွာဒါအတင်းပြောတာလားဆိုတော့အမှန်ပြောနေတာပါပြန်ကြည့်ပါလူတရားမှာ99လောက်ကဒီတိုင်းဖြစ်နေလို့ပြောနေတာဗျာဟောဒီကရာလေးရတို့ခန္ဓာကြီးပြန်ကြည့်အောင်မယ်ဆိုဘယ်သူမှမကြည့်ဘူးအဲ့ဒါစားကတော့ကပြောပါစုကရေကရှင်ကနဲ့ဒါနဲ့ပဲမသာဖို့ပြန်လာခဲ့တာပဲရှိတာပဲဒါသမထလုံးနဲ့အချိန်ကုန်လမ်းဆုံးပြီးတော့အသုံးချတာဟာဖြင့်ဝိပဿနာဖြင့်မရောက်လို့ပြောနေတာဗျာအဲ့ဒါပဲဒီထဲမှာအလုံးပါပဲစာတတ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါပါတယ်။သို့တော်လည်းသတိမထားတော့ဩဒုထာလေးလူတွေပါလားဆိုတာသတိရစေခြင်းလို့လည်းပြောတာမှန်ပါတယ်။ကြွားတာဝါတာတလုံးမှမပါပါဘူး။သိစေခြင်းနဲ့စေနာတရားတရားတော့စစ်စစ်မှန်မှန်ပြပြသားသားနဲ့ပြောနေတာပါ။အဲ့ဒါဖြင့်ဘုကောတဲ့ပါဠိတော်လေးဟာရုပ်ဖို့ဖတ်ဖို့တည်းမဟုတ်ပါဘူး။ရုပ်တည်းဖတ်လို့လည်းရုပ်တောင်ဖတ်တောင်တော့ကုသိုလ်ရမှာပေါ့လေ။သို့တော်သူကနိဗ္ဗာန်ရောက်ခေါ်ရတဲ့အတွက်အသုံးချတတ်ဖို့ယနေ့ဒီခါရာလေးကိုထုတ်ဖော်ပြီးတော့ရှင်းပင်းကအရင်ပြောတယ်ဆိုတာမှတ်ကြပါ။ကဲကိရိသာရှားမကူစီနဲ့လောဘဒေါသမောဟတွေမဝင်စီနဲ့ကွာ။ဝင်စီလို့ဖြစ်ပြနေမယ်နဲ့ကဲလို့ရှိရင်တည့်ရပုံကိုဖြစ်တယ်ကွာ။အဲ့ဒါဒီဘဝမှာမဲ့ညာပုံညာရမယ်ပုံကိုပဲလို့ဘုရားကဆုံးဖြတ်ချက်ချပေး။မနဲ့အားထုတ်ညနေတော့ရနိုင်တယ်လို့ဘုရားကဟောပါတယ်။ဟာဒီတော်သူကအဲ့လောက်တော့ညာမထက်ဘူးဖေ။ကိစ္စလေးကတခါတခါဝင်နေဆိုကိစ္စမရှိဘူးတဲ့ယောဟိကောစီဘေခွေအိမေဆတ်တော်သတိပဋ္ဌာန်နဲ့အေဟံဘာဝိယတတ္တဟံလို့ဟောပြန်ပြီသတိပဋ္ဌာန်ပါဠိတော်ကအဲဒီလိုမနဲ့အထုံညာနေမရတော့တနေ့နဲ့မရရင်ကွာခုနှစ်ရက်တွဲမှရနိုင်ပါလေညာစော်ဆက်တောင်းဝင်နေခံပြီးတော့ဟောရှာအဲဒါခုနှစ်ရက်တွဲမှရနိုင်တယ်လို့မဟာသတိပဋ္ဌာန်ပါဠိတော်ကဟောပါတယ်ဖြစ်ဖြစ်နဲ့မနဲ့တာကဲ့အောင်လို့ပါနည်းနည်းရှားခွေတော့အဲ့လောက်ကြရင်ရမယ်အာဓမ္မမရဘူးဆိုလို့ရှိရင်တော့ခုနှစ်လရမှာပေါ့လေ။အာခုနှစ်လနဲ့မရဘူးဆိုခုနှစ်နဲ့အတူရရမှာ။ခုနှစ်နဲ့မှမရရင်တော့မသေးခင်ရမှာပဲ။အဲမသေးခင်မှာမြန်တေကန်ကြီးယူသားအထုတော့ဟောဒုတိယဘုရားသေပြီးတဲ့နောက်ပိုင်းတော့သေးကြတယ်ဗျာ။မင်းညာပုံညာရမှာရှင်းတယ်။ကဲ။ဒါလုထအလကအကျိုးမရှိအချိန်နေလားဆိုတော့မဟုတ်ပါဘူး။လူချင်းသားကတော့ခုမသေးခင်ရရှင်လာပဲ။တောက်ပါဒီတိတာနေမှာအယုံပြည့်ချင်လာပဲ။ကိရိတာတွေကိုကမနိုင်လို့ဈာဝင်တဲ့အတွက်ရှုနေတဲ့ပုံပုံများသည်ဘာမှလည်းခင်ဗျားတို့အကျိုးမပြုအချင်းနေမဟုတ်ပါဘူးဒီဘဝမှာရမယ့်မွေးကဒုတိယဘဝမှာတည်ကြတယ်တဲ့
ဒုတိယဘဝအကျွေးဖျားဒုတိယဘဝတော့မလို့ကျအခုလူချင်းလဲဆိုကိရိတာရှားမကောကျိုးစားပါတိထားပြီးတော့လောဘဒေါသမောဟတွေမဝင်အောင်အိတ်မငိုက်အောင်ကိုယ့်ကိုဒိဋ္ဌကျိုးစားရင်ရရမှာပေါ့မရနိုင်တဲ့အပြစ်ခင်ဗျားတို့မှတယောက်မှမရှိဘာဖြစ်လို့လဲဒီထဲမှာအမေတတ်ထားတဲ့ပုဂ္ဂိုလ်မရှိပါဘူးအဖေတတ်ထားတဲ့ပုဂ္ဂိုလ်တယောက်မှမရှိပါဘူးယဟနာတတ်တဲ့ပုဂ္ဂိုလ်လည်းမရှိပါဘူးဖះမရှိတဲ့အတွက်ဖះသွေးသိမ့်တောင်လောက်တဲ့ပုဂ္ဂိုလ်မရှိဘူး။တန်ဃာတွေတပားနဲ့တပားမတက်အောင်တိုက်ထားတဲ့ပုဂ္ဂိုလ်မရှိဘူး။တန်ဃာသိမ့်ခွထတဲ့ပုဂ္ဂိုလ်မရှိဘူး။ကိုကိုယ်တည်းသိ။ရှိတဲ့ပုဂ္ဂိုလ်များဟာလည်းအပေလေးပါးကဟိုအဝယ်စည်းကမတက်သေးပါဘူး။ရှိတုန်းကရှိခဲ့ပေမယ့်အဲ့ဒီကကျုပ်ခဲ့တော့အခုတော့ပြန်ကြီးငါးပါးမထိုက်ပါဘူး။မထိုက်တဲ့ပုဂ္ဂိုလ်တွေဖြစ်တော့ကျောင်းအော်ငါတို့ဟာလုံနေတာပဲကျူးစားဖို့။တကယ်လို့ရင်အဟုတ်တော့ဖြစ်မှာပဲဆိုတဲ့စေနာတရားထက်တဲ့တန်တန်းနဲ့ကျူးစားကြသမား။အာတို့မရဘူးထသွားတယ်တရားမရတရားဖေခေါ်တာဘာလို့ပြောတာဘာလို့ပြောတာလဲသိလည်းမသိဘဲနဲ့ရမ်းလျှောက်ပြောတို့တရားမရဘူးဆိုတော့ခင်ဗျားတို့ပြည့်စည်တခုအိတ်ကထဲတို့လွယ်အိတ်ထဲတို့ကပိုက်ထဲတို့ထဲတို့တော့တို့လိုတွယ်တော်ပြီးတော့ခင်ဗျားတို့မြင်အောင်တော့မြင်ဘူးပေါ့ဗျာခင်ဗျားတို့ဖြစ်ဖြစ်ရှုတယ်ဆိုတော့ဟောဝေဒနာလေးပေါ်လာတယ်ကောင်းတဲ့ဝေဒနာလေးကပေါ်ပြီးပြည့်သွားတယ်မကောင်းတဲ့ဝေဒနာပေါ်တယ်အဲ့ဒါလေးခင်ဗျားတို့နှီးပြီးတော့အဲ့ဒါဟာဖြင့်အနုဘောဓညာနဲ့ခင်ဗျားတို့ပဲရှုတော့ဖြစ်ဖြစ်မြင်နေဗျာဖြစ်ဖြစ်မြင်တော့ဒီချမ်းသာတာလေးငါချမ်းသာတယ်ဆိုတော့ဒိဋ္ဌိလေးကပြုတ်သွားတာပေါ့ဗျာနားရဝေဒနာလေးပေါ်တော့ဩဒုက္ခဝေဒနာလေးပြတ်သွားပြီတိုးနာတော့နည်းနည်းနာလည်းပြတ်သွားပါလားဆိုတော့သိလိုက်တော့ဩငါနာတယ်ဆိုတော့ဒေါသလေးပြတ်သွားတာပေါ့ရှုပ်သွားတာပေါ့ဒါကိရိယာတွေပါးနေတာဘယ်သူမှမသိခင်ဗျားတို့ကမျိုးဝင်တဲ့မိညာဘုံညာဝင်းဝော်ပါကြီးလို့ရမှာခင်ဗျားတို့ကတရားရတယ်ထင်တာဘူးဗျာဘယ်ဟုတ်ပါမလဲယုံကြည်တဏှာကြီးထိုင်တဏှာကြီးတရားရနေတာမတရားတဲ့ကိရိတာတွေခင်ဗျားတို့ပါနေတာပဲဗျမတရားတဲ့ကကိရိတာမဟုတ်တာလေတရားတဲ့ကမဲ့ပညာကိုပြောတာဒါပဲဩတို့တရားမရသေးဘူးဟိုဘယ်ဟာတို့တရားဒါပဲတရားမရမတရားရနေတာဗောကိုယ့်ကိုယ်ပဲပြန်ပြီးတော့ဗျာသိပြီးပါဦးတရားရတာသိမှမသိပဲဟာကြီးဘူးဗျာအမလေးခင်ဗျားတို့ကတမက်တဖို့ရမှာတရားရတော့လို့လို့တမက်တဖို့လည်းပဲဒေရှာကြည်သားမှာတရင်ကကိရိတာတော့ခင်ဗျားတို့တန့်ထင်တဲ့တရင်ကနိဗ္ဗာန်တော့မြင်နေတာတော်တော်ကြာကြာရှုကြဝိခမဏနိဗ္ဗာန်တော့ခင်ဗျားတို့မြင်နေတာပဲဗျာဖြစ်ပြဲလို့ရှုလိုက်ပူတဲ့ရုပ်အေးတဲ့ရုပ်ကလေးတွေကပူတဲ့ရုပ်ကအေးသွားပူတဲ့ရုပ်မမြဲဘူးဖြစ်ဖြစ်ခင်ဗျားတို့နေပြီးဒီလောက်တော့ခင်ဗျားတို့မြင်တယ်အေးတဲ့သဘောလေးကပူလို့အေးတဲ့သဘောလေးပြည့်ပြန်ပြီးသဘောလေးလိုက်တော့ပရမသဘောလေးတွေပါလားပြက်သွားပြီလေမင်းတို့အဲ့ဒီသဘောအေးသဘောတွေရှိသေးသလားမရှိဘူးမရှိတော့ခန္ဓာချုပ်သွားတယ်ခန္ဓာချုပ်သွားတော့ခန္ဓာနေတော့နိဗ္ဗာန်တဲ့ဖြစ်ပြတဲ့ချက်မြင်လို့ရှိရင်ပြမဲ့ဝင်တဲ့အတွက်နိဗ္ဗာန်တခါမြင်လဲဆိုမလွယ်ဘူးတဲ့ခင်ဗျားတို့ကနိဗ္ဗာန်မြင်ဘူးသို့အဲ့တော့ဖြစ်ပြလုံးဝချုပ်သွားတယ်လောကုတ္တရာမဲ့ဖြင့်အစ်စ်နိဗ္ဗာန်လားခင်ဗျားတို့မမြင်ရလားဒီနေရာမှာဖြင့်အတုတော့မြင်နေတာဖြစ်ပြခန္ဓာမရှိတော့နိဗ္ဗာန်ဆိုတာဘာကိုပြောတာလဲခန္ဓာမရှိတာကိုပြောခန္ဓာလီတော့ခန္ဓာချုပ်တာနိဗ္ဗာန်ဆိုတော့ဖြစ်ပြမြင်နိုင်မြင်လဲမှာတရင်ကနိဗ္ဗာန်ခင်ဗျားတို့မြင်နေတာဘာတရားမရဘူးဖြစ်ပြမြင်တော့မတရားတဲ့လောဘဒေါသမောဟတွေကဒီနေရာမှာမပေါ်ဘဲနဲ့ချုပ်နေတော့ကြမတရားတွေချုပ်တော့တရားတွေရနေတာပဲအမလေးယောဂီတွေကိုယ့်ကိုရလို့လည်းရမှာမသိခဲ့တာကတို့တရားမရသေးပါဘူးဟုတ်ဖြစ်မှဖြစ်ရလိမ့်တော့ရတဲ့တရားတွေအလကားဖြစ်ကုန်ပြီစဉ်းစားစမ်းပါကိုကဒိဋ္ဌိကလည်းပဲအတုံးခဲတတန်္ဍရာလုံးကငါသားငါသမီးငါပြည့်စီအစွဲတန်ခဲ့တဲ့ဒိဋ္ဌိအတုံးခဲကြီးကိုဝိပဿနာဓိဥသောကောဘနဲ့စားနေရတာမျိုးတော်နဲ့တော့ပြမကုန်နိုင်ဘူးပြအဲ့ဒါဝိပဿနာမဲ့ဓာဓိဥသောဓာအကျမ်းနဲ့ခုတ်လုံးရှိသေးတယ်အဲ့ဒီမှာကောဘအကျမ်းစားနဲ့စားလို့ရှိသေးတာပဲအဲ့ဒါလောကုတ္တရာမဲ့ဆိုတော့အနုစားဖြစ်နေတဲ့ကောဘနဲ့စားမှပြောင်းလဲပြီးသိသူတော့အယောင်ထွက်လာမှာကိုဗျာအဲ့ဒီမြောက်ကသူများတို့တက်တာတို့ကြီးပထမဒါနကုနောက်ရေပေါ်ထိုးအဲ့ဒါတဖေးဖေးချောနေတယ်ကူဒိဋ္ဌိချောအောင်လုံးနေတာဗျာခင်ဗျားတို့ကမြုံပြေဆိုရောက်ထားတဲ့တရားရရှိနေတယ်တက်တာသားတို့ကဒိဋ္ဌိအတုံးခဲကြီးတော့ခင်ဗျားတို့ကဖြစ်ဖြစ်ရှိပါဆိုတော့ပြင်းနေတယ်အဲ့လိုဖြစ်နေတယ်ဗျာပလက္ခတာတုံးဆိုတာဘုရားဟောထားတယ်ဗျာမင်းတို့တရားထုတာမရနိုင်ဘူးမရနိုင်ဘူးပြောနေတာငါဘုရားဥပမာပြောမယ်တဲ့မင်းတို့ကတက်တာလုံးကငါပြည့်စီငါသားငါသမီးဆွေးတဲ့ဒိဋ္ဌိအတုံးခဲကြီးကိုအယံကြီးတဲ့ငါဖះဥပမာပြောမယ်ရှိကလက်သမားများဟာဒီနေရာမှာကြီးပုံတွေဘာတွေဆောက်တွေဘာတွေဆွေးတဲ့ခိုင်ကြတော့လက်ရက်ဆိုတာရှိလက်သမားများကိုင်းတဲ့လက်ရက်ကိုပလက္ခဏ္ဍလို့ခေါ်ပါသေးလက်သမားများသည်သူ့လက်
Lay a cream of Kaimido, Saudi Kaiji, with the body, twin Aboya, above Hoga, South Town, Tami Aboya, lay a yay, lay a jeer at the Kalachana Kariya, or the Channel of Gong Yabi. Tami, Yanizama, do look in the Ali Hari, but my Janjama. Now don't look on his other later, the Rolly Nook. Yogi, you say Tama, and not a local Kubun Zanja, Yoni, Yabiaga. And the people came on your own, lay a gama beyond the whole, the people quell out of you.But I'm a young year. Young Damado did that you go in a noon and no legacy. Yogi, Arabama lay out Kajanya, lay a dome of Yanjito, Saupo Lecore, lay a yule lecora boy. Did that lay out like I had a Batamara Jan and now came on out of Yonare. Just again a lay out till they came out of Quella. Now so Jaja body chit out, Menu Chisama.Men who didn't add to that, do below yard, a lady below body, and look at him of your name, who part. Piano of your name, you do have your name, look at him. Come out of people, you know, daily don't pay you, come out of it. Go on, it's on it. Oh, yeah. And a palaka that the Uma of Yadoafi, oh, there you have came my yard, the Kajaro, Yong Lapion Yagan, and they are here. They are here, and now can I get a dinner? I'll be like a quit, no get a pet yard, what did he did low?Yogi, the Phoebe, they are you, my judge, the city, the city, Puma, very quiet. When you are good, I could say, and who are you, very loose, the young Yomian. Chip and a man again on the world, the good is that a jack, Avian, and a young Yuan. Did you love Ariga when the old man here, Dora Pit and the Dari Jarega? Never made my losing as a long piano, Madame, my piano, done a menu piano, my tongue for you, and what? Any yogi, lay a yogu for my piazza up in all Maruha. They are tenant, ten name, my people shoot a mecca. Tati Usada, lay a yulu by last, the Tito Apio, Asio, Judasam. Tapayapio, the Ubuma, yogi. Kamara was Tiniam, PM, even who solution, and let Mamiaha. So lay a yogu, Louis Kaga Kaina, Tweety, but it came with Tweety by the Kaina. Lay a yuba, Sini, Asia. Sika got Sini, Era.Maka mana pihak halusnya muli jangan pumat desi biasa ni jual. Kami ada orang yang dia lama lalu dia tanya leh yang pumat dulu we. Ni yang pumat tuan ni kami ada. Biasa ni jual. Dia lalu engkau ada pihak dia saya dah orang biasa lalu dia lulu we. Engkau pihak tanya leh yang pumat desi biasa ni jual lupa agak jual eh. Engkau ada kami ada muli jangan muzori kan nana nunggu baca kiri ni tu leh yang pumat dulu.ถ้าอย่างนี้อยู่เสกไก่มาสู้ดูอย่าต้องไก่มาลูกใจโดนดูถ้าอย่างนี้จะเสกไปแล้วชิวามียังได้ที่ต้องไปเปียจับลงมาเว้ยแต่เช่นว่าพี่กินได้จามุกเข้ามาในอาทุยานในยานเลยคนยาด้วยมายานในเลยสุดจะเปียวบีบีได้พี่เว้ยกินได้เว้ยกินได้มาโมยจูดาอาทุยาวาลูกถ้าพี่ไม่พูดดูเส้นสุดรอเลยเป็นนิมเรดีเว้ยโน้เว้ยนะพวกตัวตรีท่าพี่ดูสิไปชูนี่พี่กินได้ตาบอลหรือเปล่าเว้ยตาจูสิจาวาลูตรีวิจัยโดนเนี่ยสีกับโบราณเด็กขันนังอาวายุนันวากับพี่เบียดูสิเรียนยังงั้นไม่พี่เบียดไม่เนี่ยใกล้ตัวพัฒนาหรอมาสู่ยังสู่โบราณเสียหามาพิโรุตาเฮพี่พี่เบียดเดือดสุดาหรอโยราเว้ยตัวเล็กกว่าหรอเสียหามาพิโรุตายงจีบีหรอตราดียานี่โบราณพี่เบียดสู่น่าดูเนี่ยวัดดาดาพุ่งดูลุ่มมาถ้าว่าถ้าหลังเสียใจตัวนี่จะจบโยมแต่ลูกตัวมันลูกลูกยังดีได้ไหมมาลูกเพื่อนเราเพื่อนมันมีมาถ้ามาเราไม่สู้ยังสู้จะมามาเลยพี่พี่เราจะรู้ว่าเวสเราเสียตัวมาเยอะเลยเด้อพี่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 เนี่ยยังอ่อนน้องยังรักยุ่งใส่เลยโอ้โหเด็ดเนี่ยพี่ตุลูกว่าด่าด่าเว้น้องก็ยุ่งใส่ไปชุดโอ้เบียดหาเว้เนเนลี่ยังไม่ลงอ่ะจีลาเลยน้องจะรับพี่พี่กูเสียเสียเล่นเล่นยี่ดขาดมีนาเก็บไว้Sien-e-mien-a-yat-ha-bura-nyan-yat. Sien-e-mien-ma-no-yat-ha-bura-ho-re-ma-so-dire-nyan-bore.
Ari pipe go sinsin in a minare, Kajira Suba, not pipe you and me, or you with a living in a dead. Now Jaro, oh, Pilla Dela, Pilla Dela, Duca Najiha, Sandra Teluva, Domi, or Missy Lagera, Udeja Yana Taijiro, Deja Piabune Kama, Piae Diaro G, the Alamana got during young Lina Girebiano, Pamela and Chandra. Sarum let Pipe Nidame. What don't let Pipe Nidame, Barnet, Nini Barnet, Sasa Barnet, Juju, Pelu Tata, Dikana, you Pipe Nidame to the Dido, Dikana came in Dong. Now let a lot of Canary, Velo Nina Madibu, a Legicana, Duke, and Minabu, a Lemakan, a Malugina Tijari. Tidan Kanamaluja Mouta, Alagabiori. Go can out Pipe Mamma, now Kanamaluja Mouta, Juara, Juara, Alagabio. Tikana Legi Duka, Mima Lemakana Duka, Maluja Mouta, Tijari. Era Dikana Maki, now Kanamaluja, no. Lujin came in net the damage with the Kanjito, Tanadi, we are guy. Malujin, no. Malujin and Malujin, why are you? ซุนนี่ได้อสุกันผิดๆดิซุนนี่ได้ญาณออกมาชูเสียไม่ชื่อออกชูตัวတော့อ๋อผิดๆดิซုံးน่ะ ယောဂရေပြေစုံပါနိဗ္ဗာန်ပြောနေတယ်ဗျပြေစုံပါကာလာတဲ့မှာတော့နိဗ္ဗာန်ရှိတယ်လို့ဘုရားမဟုတ်ဘူးအတိတ်ကလည်းရှိခဲ့တယ်လို့မဟုတ်ဘူးပြေစုံပါရှိတယ်လည်းမဟုတ်ဘူးအနာဂတ်မှာသူ့လိုလိုပေါ်လာလိမ့်မယ်လို့လည်းမဟုတ်ပါဘူးကာလာဝိမုတ်လို့ခေါ်ရတယ်ကာလာသုံးမှာလွတ်တဲ့နိဗ္ဗာန်ကိုခင်ဗျားတို့ကြိုတူကဖြစ်တဲ့နိမိတ်တာကိုအောင်လို့ပေါ်လာပါပဲဗျရှုစေပေါ်လာပြီးတော့တ
Eri lo kala toma luta neba wu dia luta bogu miaji la atu yima tibia zona mien dojo piesu ban neba lu su yina malu eba. Dajang yogi di. Madege miara neba sura tau ba di tita neba sura pibia di su yina ni mou mou yanga ni song luaro. Pibia song la doka chong yin yudin na neba yu. Tubi ya inga shibane piesu na menya toda ban yu. Ei toda ban di. Toda ban di do toda ban di doa. Naga tibla yahana tibla. Madege miya dojo era tau ba di tita neba sura eru si hong piyo ma shena. Oh, sare maro, udham pari doru, idi udu maro, hora poli. Kaya, sienu minaga tau badi tita nipan, tibi de nao pae minaga to anu badi tita nipan, po kwa to sare lo yita, tau misin. Kaya, sienu abhi, sienu miya. Kaya, di dosura yogi di, palau niya cha taro, di ni si venga tenghara di ale, ti o biyo me sura liu, be che se hore da nai to masin. Kaya, nao pae ma, to ma ka. Mula panata bali do, ini ya. Mula panata bali do, ma mahari berapa matu sudah sihir, apa mau buat ma? Air ali sihkan biru, lepia desa sauninya sudah dema lupa dina lupi deh, apa melu kan biru pibar. Air aut desa lepia tambang deh, aci mukul mana naik turun esinya tu. Pibet demya tingkara doka desa ma durang ya. Pibet demnya tingkara doka desa mana? Doka desa sudah sahut eslan cini bumbu. Semi naomi penyasi lay biro mey marine. Yang tangare lay bi saum ni nero. Doka desa sudah hari. Pibet wala bujora wabele. Ba pilu pibet pibet wala lelo. Tingkara dia mulur. Tingkara dia sudah bau korale. Pupin lu pola ni dia, mana? Mereka ni asal dia nak kuda itu, mereka siapa? Pupin lu pola. Mereka ni asal dia nak kuda pupin lagi dia tu, dia le tojo, mereka siapa? Ti mereka ni pupin lu pola ni tu, air mereka ni tengah ada dia. Yang ini senjeni pula ni, mereka ni asal dia nak kuda pupin lagi dia tu, ada dua ratus tahun pada show ni ni. Mereka ni asal dia kuda itu, mereka siapa? Air mereka ni tengah ada dia. Tengkara dia di bawah biar mah, kemarin tu masih sudah biar mah, sudah bukan biar mah berdarah. Era zaman mana sekali tengkara dia kuat, tu bini boleh dia he, tua tu mau bawa melunji le mau bawa kuat, senji le mau bawa melunji sekali dia hudai mah, mesti boleh. Era tengkara dia boh, dah mien,
ဖြစ် ဖြစ် တမျှ သင်္ခါရ ဩ ဒီ သင်္ခါရ တရားလေ ဖြစ် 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 မှာ ပဲ တောင်း ကြည့်လိုက် စမ်း ယောဂီ ညာ နဲ့ ကြည့်လိုက် စမ်း ကြည့် လိုက် တော့ အဲ့ဒီ ပြည်နဲ့ ဆိတ် လိုက် မျက်လုံး အကြည့် ရုပ် ပုံ ပေါ် ပြီး ပြက် သွား တယ် ပေါ် ပြီး ပြက် တာ ဘာ ဖြစ် လို့ သိ တယ်လဲ လို့ ခင်ဗျား တို့ စဉ်းစား ဖို့ လို့ တယ် ကျုပ် ဖြစ် ပြီး ပြော နေ တယ် နော် ဖြစ် ပြီး ပြက် သွား တယ် မြင် သိက် က မြင် တယ် ပဲ တတ် နေ တယ် သူ က မြင် ရုံ မှာ တတ် နေ တယ် ဓာတ်နာ ကိစ္စ သူ ဆောင် ရက် တာ ဒါ ပဲ မြင်သွားတယ် မြင်ပြီးတဲ့နောက် ဘယ်သူဘယ်ဟော ဘာပဲ ညာပဲ ဖြူပဲ ညီပဲ ကြောင်ကြပဲ မိပြု မိမဲပဲ သိတော့ ဟာရရဝတ္ထု မနောရထကက နေ သိတာ ညို့ ကဲ သိတဲ့ စိတ်က မနောရထ သိတယ် မြင်တဲ့ စိတ်က မျက်လုံးမှာ ပေါ်တယ် တခြားစီပဲ မြင် စိတ်မှာ မချုပ်လို့ရှိရင် သိတဲ့ စိတ် မလာ နိုင် ကဲ သိတဲ့ စိတ် ပေါ်တော့ မြင်တဲ့ စိတ် မရှိ လို့ ပဲ လို့ မှတ်တာ ဧက စိတ်ဓာတ် တမယုတ္တ လူသောဝရတိခဏ မာနိတ္တ ပါရိတော် စာမျက်နှာ 32 သွားကြည့် သိတယ် တစိတ်နဲ့ သက်ရှင်နေတယ် မြေလုံးပွဲဆင်းတဲ့မြေသိဖို့တော့မြေသိတဲ့အသက်ရှင်နေတာပဲမသိသေးတဲ့ပုဂ္ဂိုလ်ဆိုတော့ဘသူပဲဝါလို့သိတဲ့စိတ်စားထုတ်အဲ့ဒီအစားထုတ်တဲ့စိတ်နဲ့အသက်ရှင်ပြီးသိရင်ရှင်နေတာမျိုးမသိသေးဘူးအဲ့ဒါပဲဩသက်တမ်းပြောတော့ခုနက 59 နေထုတ်တဲ့စိတ်နဲ့အာထုတ်ထူတော့လေးလေးထွက်သွားနောက်တစ်ခါလေသွင်းတဲ့စိတ်မပေါ်တော့နှာခေါင်းပြားမှာဘုန်းလေးကတော့မလှုပ်တော့သေးပဲခေါင်းပြင်းတော့ဟာဘာဖြစ်လို့လေးမဝင်လာလဲသွင်းတဲ့စိတ်ချုပ်သွားလို့လေးမဝင်တော့ဒါဖြစ်သွင်းတဲ့စိတ်ချုပ်တော့ထုတ်တဲ့စိတ်ဒီမလာတော့သိတာပေါ့ဗျာကဲယောဂီဘယ်လောက်ရှင်းတာတော့တဲ့စိတ်သေးပဲအသက်ရှိအဲ့တော့မြင်စိတ်ချုပ်တာသိစိတ်ပေါ့မြင်စိတ်
Now say that some of the Akosego Mabo Yogi. Time is Saru Dagado, when I say Nagan, you did say Tama, you say that didn't want. Say that Niama didn't want. And Music Show, Tomoho, when I sing 8 times later, I only say Tuka win a Pietuado job, Lugina Tanalama. Lugina Sego, Music, Lugina, Domo King, say Davido. Maybe then, no matter, may not say to why, and notice it is our doom, but we was not sure. And Yazi, a summer two nay, pity that is Ali. May not sing a lot as a Lugina Sila. Oh, yeah. May I even in Sudan, Ubarani Lavi? May I add to the Camio, the Gamabo, Pizazari, the Hero, the Wire, baby. She shall leave, eh, Prince Almuba, near Lumbo, Rita, Muya. Okay, may not say to do. Lugina Simabo, oh, Mona Simabo, oh, Marina Simabo, oh, Marie Tulo, Yanajiza. Yanzigli, Satuji, and Menace, she did that. Zero. Ha, Nagua Machida, oh, Nagua, she did. So that then I did so, yes, Nisu, Piedwara, eh? Saramana, we don't look on Piedwara, eh? And of Piedwara, noticing Satu, the Loba, the Moha, Malagi, we better not shoot up when Yanzigli, and she did some near Lumi Tower. One day, I think that you have only Dakinaru. And you think that you all may think she of Jarrett and the Javi Piedwara Bay. Oh, Piedwara, Lazar, Bay, and it is. One day I did a hurry out of Manoda and Nidida. I did a cigar, oh, Piedwara will see the sick who will in Yansi to Suvari. And in Yansi who will in Nameta with a mercy to Kovari. Pavilo Melu. Every minute, Machida, Dida, Machida, and Nisa, Dida, Megal, Sujino. Did they say, Yan, say, go be in the middle for Yanet? But he don't know, so Mesra, he did the Marina Victory, Megore. Mesra, Pida, with that Dojo Melu, Kore. Nebana Megari, who is reading Megore. Mesra, Pida, that Nebam would worry. Time it, he messes today. Messes to the Kunaga and Nisa, Nene, say, go, Yura. Nene, Machi Busura. Machida the whole day would feel at the sick of your at a messy. Till at a messy board or no, Lucian at an amla, a human. As soon as we got a young sick pony dead way, Brisa Muba Ujaga, tell it dead way, Lucian at an amla, who moon at all the mulatto. Madida Mohamlado, Loba do the Mori should worry. Papiro should do, Mepo do, Mega Sudon with a Mobu Sulo, a low, low, low. เออมายาสิกก็ปอละได้ด้วยนอกก็ตะหลอกบะละกันนี่ชุบตัวได้เป้สิไม่อยากพูดหรอกโยมนี่โลภะโทสะโมหะนี่ชุบตัวတော့โลภะโทสะโมหะဆိုတာခိရိတာခိရိတာအသက်စာဘောသမုဒိယအသက်စာပေါ့ဗျာသမုဒိယအသက်စာချုပ်သွားပြီခန္ဓာဖြစ်ကြောင်းချုပ်တော့ခန္ဓာဖြစ်ကြောင်းဆိုတဲ့ခန္ဓာထဲမှာပေါ့ဘောတော့နိဗ္ဗာန်ပေါ်တာပေါ့ဗျာဒါပေမဲ့သစ္စာစัจ ဇိနာဖြစ်ပြက်ကဒုက္ခသစ္စာမြင်နေညာကမေကသစ္စာ
Teach him a lover daughter, Mohammed, Povena, Tito, Tira, Muria, Nessa. The Muria, Nessa, John Chung, Joka, and Povena, Saruba, and Neighbor. Neighbor, you don't have this. This are legion, the Vienna side. Jan Pambiora, the Roman Wow. Did I mean? Machine by Pimele, Nene Molin, Nene Matu, Lover daughter, Moa, Lama, Biotia, Blue. She is like, get up with another suit of Nancy. No. အဲ့ဒီမှာအနုပါဒနာ၄မျိုးစုံသွားအောင်နည်းနည်းနက်နက်ကလေးစဉ်းစားပါဦးစုတော့အစုကောင်ကနာမည်တက်ပြီးဒါမျိုးလုံးကိုစဉ်းတဲ့တဲ့တော့ရှားစိတ်မပေါ်ဘူးပေါ့ဗျာမြင်စိတ်ပေါ့အဲအတိကအစုကလေးကမြင်စိတ်လို့တော့နာမည်တက်ပြီးတော့ခင်ဗျားတို့ကိုစုပါလို့ပြောလိုက်ပါတယ်စုတော့ခင်ဗျားတို့ညာစိတ်နဲ့စုတဲ့ခါမြင်စိတ်ကိုမြင်သလားမမြင်တော့မြင်စိတ်ကိုမြင်နာမည်တော့ကြောင့်နာမပရိသေတညာအောက်တန်းညာ
ယောဂီတွေဘယူဆိုင်ပါဒီတရားမျိုးနာရခဲ့ဒါဖြင့်ညာသိနေကြည့်တဲ့ခမမင်းစိတ်မရှိတာသူတဲ့တွေ့စိတ်ရှုတာလည်းမဟုတ်ဘူးညစိတ်မရှိတာရှုတာမရှိတာဒီအိဋ္ဌာအဲမြင်စိတ်ရှုတော့ဘာပါလောစိတ်တမကဝေဒနာလည်းပါလောယောဂီတွေမြင်မြင်ကြည့်ဦးပဲခါဝေဒနာပေါ်တယ်လေမြင်စိတ်ချုပ်တဲ့အခါကျတော့ဝေဒနာပါသွားတယ်ယောဂီတွေဘယ်လိုဆိုင်ပါနော်မြင်စိတ်လိုနာမတရှိမှခင်ဗျားတို့ဖြစ်ပျက်တဲ့ချက်မြင်တဲ့အခါကျတော့ဟောစိတ်တလူပဒနာစိတ်ရှုတာလည်းမှန်တယ်ဝေဒနာလူပဒနာလည်းမလွယ်ဘူးအဲအနုပဒနာနှစ်မျိုးပါသွားပြီနော်ကဲဒီလိုဆိုတော့ပြန်ကြည့်သားမအောင်တဲ့မြင်စိတ်ရှုတာမြင်စိတ်ကအလိုလိုပေါ်လာမှဟုတ်ပဲပဲသက္ကုပ္ပတာလို့ခေါ်တဲ့သက္ကုပ္ပတာလို့ခေါ်တဲ့မျိုးလုံးအကြည့်ရုပ်ပေါ်မှာပေါ်တော့ရုပ်လည်းပါသွားတာအဲနာလဲရုပ်လဲတာရုပ်လဲနာလဲတာအဲလိုဆိုတော့ဝိပဿနာဘယ်လိုမျိုးဖြစ်သွားတော့ဆိုတော့နေသိတဲ့ချက်ဖြစ်ပြရှုတော့စိတ်တဏှုပဿနာလည်းပါသွားဝေဒနာဏှုပဿနာလည်းဒီထက်ဝင်သွားရောကာယဏှုပဿနာလည်းဝင်သွားတယ်အဲဒီဖြစ်ပြီးပြသွားတာဒုက္ခသစ္စာဘာလို့သိတဲ့တော့ကြောင့်သစ္စာမြင်တော့ဓမ္မဏှုပဿနာဖြစ်တယ်ဗျာယောဂီတွေသိဖို့လွယ်ရဲ့လားမထာသမားခင်ဗျားတို့စိတ်တဏှုပဿနာရှုပါလို့ပြောတော့အော်တို့စိတ်ရှုတယ်ဝေဒနာဏှုပဿနာရှုဝေဒနာရှုတယ်လို့ထင်နေတာမဟုတ်ဘူးခင်ဗျားတို့တိစ္ဆာတွေပါရှုနေတာဟိုအသိပါမသိပဲဟာဘူးဗျာဖြစ်ပြတဲ့ချက်မြင်လိုက်တော့တိစ္ဆာလေးရဲ့တပြိုင်နက်စိတ်တယ်လို့ပြောနေတာလေပြာကြီးသားမှာစိတ်ရှုတယ်မြင်စိတ်ဆိုညာတယ်အဲ့ဒီရှုတဲ့ခါမှာမြင်စိတ်ရှိသေးတယ်လားမရှိတော့ညာစိတ်လည်းကြည့်မရှိဘူးမရှိတာအိဋ္ဌာမရှိတာအိဋ္ဌာသိတာဘက်ကမရှိတာဖြစ်ပြသိတာမဲ့မရှိတာဖြစ်ပြကဒုက္ခတိစ္ဆာသိတဲ့ညာဘက်ကဆိုတာအဲတိစ္ဆာဆိုင်အဲ့တော့မြင်စိတ်ဖြစ်ပြီးပြတော့မှတော့ပြသူလည်းတွေ့တဲ့ဝေဒနာလည်းပါသွားတာရုပ်လည်းမကြံဘူးပြတင်ညာသင်္ခါရတွေအကုန်မပြီးသားအမလီတရားတော်ဒီလောက်ကြောက်နေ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 ကိန်းကိန်းဆိုင်ရာသိအောင်လေခင်ဗျားတို့လူရသမားဖြစ်ပြတဲ့ချက်မြင်တော့ဒုဝေဒနာရှိတာလည်းမဟုတ်စိတ်ရှိတာလည်းမဟုတ်ဝေသစ္စာတွေပါရှိတာဟာတပတ်လူပတနာကွာအဲ့ဒီမှာပေါင်းတာဗျာအဲ့ဒီကြတော့စိတ်လူသာဆိုရတယ်မြင်စိတ်ကြီးမဟုတ်တော့ဘူးမြင်စိတ်နဲ့တွဲဖြစ်တဲ့ဝေဒနာလည်းပါတယ်တင်ညာသင်္ခါရလေးတွေဝင်သွားရောတမန်ဥပဒနာလည်းပါသွားတာပဲရုပ်လည်းမကြံဘူးကဲရှင်းသွားပြီကွာအဲ့လိုဆိုတော့လောကမှာခြေရာထဲမှာဆင်းရှည်ရအကြီးဆုံးပဲယောဂီလောကမှာခြေရာထဲမှာဆင်းရှည်ရအကြီးဆုံးအဲ့ဒီဆင်းရှည်ရတဲ့ကနွားခြေရာကျွဲခြေရာမြင်းခြေရာခွေးခြေရာကျက်ခြေရာဝင်နေမှာဆင်းရှည်ရတဲ့ပူတာမရှိဘူးသိရှိရတဲ့ဘက်ဝင်ရတရားထဲမှာသစ္စာတရားအကြီးဆုံးပဲဘယ်ဟာဟောဟောနောက်ဆုံးသစ္စာမှာဝင်ပေါင်းရမှာသစ္စာကိုမြင်အောင်ဟောရင်ဓမ္မနုပဒနာပဲဒါနောက်ဆုံးပြီဓမ္မနုပဒနာကျုပ်ဟောတဲ့နေ့ပဲပထမကာယနုပဒနာနောက်ဝေဒနာနုပဒနာနောက်စိတ်နုပဒနာဟောခဲ့ခင်ဗျားတို့မေ့နေမှာရောတာဒီနေ့နောက်ဆုံးအလုတ်တရားနေ့ဟာဓမ္မနုပဒနာကိုဟောတာပဲအဲ့တော့ခြေရာထဲမှာဆင်ခြေအကြီးဆုံးခြေရာတကားကြီးဆင်ခြေရာထဲဝင်ပေါင်းတယ်ဟိုဒီနေရာမှာဖြင့်ကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ်တ ानु ပဒနာမှန်လည်းများသည်ဓမ္မ ानु ပဒနာနဲ့ပေါင်းတယ်သူဓမ္မ ानु ပဒနာသစ္စာခေါ်တယ်သစ္စာနဲ့ဝင်ပေါင်းတာအဲလောကမှာရှိရတဲ့ဆင်ရှားကြီးဆုံးဆိုမဟာမဟာဟာရိဘရောဘမသုံးမှာရှင်သာရိပုတ္တကိုရောကြီးဥပမာပြလို့ပြောရတယ်ဗျာကာယတရားနဲ့မှာဖြင့်သစ္စာတရားကြီးဆုံးဒီထက်ဝင်ပေါင်းတော့တယ်ဘယ်ဒီလိုဆိုတော့ဖြစ်ပြတဲ့မြတ်သင်္ခါရဒုက္ခသစ္စာမှာဖြစ်ပြမှုပဲငါကောင်းတယ်ခေမင်းသမှုတရားမှာဖြစ်ပြီးပြောတာငါမိုးလို့ပြထားပဲငါမိုးလို့ပြထားပဲဘာပင်မလဲငါကောင်ငါဟာမရှိတော့အဲငါဆိုတော့ဒိဋ္ဌိသေးသွားပြီသမှုတရားသစ္စာသေးတာပေါ့ရှုပါဖြစ်ပြတဲ့မြင်မှများလာတော့မုန်းအချိန်မရလို့တော့ငါမနေကြတော့ဖြစ်ပြတဲ့ရှုပါစိတ်တွေမြင်တော့ညီးမွေးတော့နိဗ္ဗာန်ညာတက်တယ်အဲနောက်ဆုံးတော့
ဆိတ်ရှုရှုဝေဒနာရှုရုပ်ရှုရှုပေါ်ဗျာရှုရင်းရှုရင်းနဲ့အရှုခံနေသည်ရှုနေတဲ့ညာအောင်မှာရှုစရာမရှိအောင်ချုပ်သွားပြီဆိုပါတော့တဲ့ရှုစရာမရှိအောင်ရုပ်လည်းမရှိတော့နာလည်းမရှိတော့ဒီဒီချိန်မှာညာမဲကြံကြံယုံနာအာလုံးဖြစ်ပြတုံချုပ်ဆုံးနိဗ္ဗာန်မှာကောင်းလိုက်တဲ့ကာလဒီညာမှာဒီလင်္ကာသမောက်ကလေးဒီဘုဒ္ဓံယုံနာအာလုံးဖြစ်ပြတုံချုပ်ဆုံးနိဗ္ဗာန်မှာနိဗ္ဗာန်
ဒီလိုဆိုတော့ဗျာနာရှုတော့လည်းရုပ်ပါတယ်ရုပ်ရှုတော့နာပါတယ်ငလကလာပြီးတော့မှရှင်သာရိပုတ္တရာကိုရောကြီးကရှင်မကုဋ္ဌိကဥပမာပြတယ်ဗျာရုပ်ရှင်နာပါတယ်နာရှုရင်ရုပ်ပါတယ်ရုပ်နဲ့နာမှီဖြစ်နေတာဟုတ်ဗျာအဲ့ဒါကြောင့်ဟုတ်အောက်ပိုင်းမှာတော့ကျူတွေကျူဝါးတွေများကျူတွေခုတ်ပြီးတော့အစိနစိစီးထားပါကွာတဲ့ကျူစိနစိကိုအဖျားချင်းအဖျားကတိထောင်အရင်ကသားထားလိုက်ဒီနစိကထောင်နေမှာပေါ့ဒီစိတဲ့ထောင်တာဟုတ်သလားမဟုတ်ဘူးနစီမိထောင်ထားတာလေအဲဒစီဆွဲရင်ဒစီကမထောင်ဘူးလဲမှာပဲမှတ်ထားတော့အမှန်ကောက်နေဥမှာဒစီဆွဲဒစီလဲမှာပဲတဲ့အဲ့ဒါဘာဖြစ်လို့မှီးနေလို့ပေါ့ဒီမှလဲပဲရုပ်လဲရင်နာလဲတာပဲကွာနာလဲရုပ်လဲတာပဲစိတ်ရှုတဲ့ဝိရဏတင်ညာတင်္ခါရရုပ်မကြမှုကပါတာပဲဘလောက်နေရာကြထားတဲ့ယောဂီတွေတရားနာဘလောက်ကျိုးရှိတုံးလို့အဲရုပ်နာအလုံးဖြစ်ပြတော့ချုပ်ဆုံးနေမှာရှုရင်းရှုရဖြစ်ပြတယ်မရှိဘူးဆိုရင်အဲ့ဒါနိဗ္ဗာန်ပဲလို့မှတ်ထားသမှာတဲ့ရှုပ်ဆုံးမှုတွေညာတဲ့ဝင်သိမြင်မဲ့ဟူမှာရှုပ်သွားပြီငိုက်တာလည်းမဟုတ်မေ့တာလည်းမဟုတ်ဘူးတကယ်ကိုရှုနေတဲ့ညာအောင်မှာရှုစရာမရှိတော့ဖြတ်ကနေရှင်းရှင်းလင်းလင်းညီများရှုပ်သွားလို့ရှိရင်ညာနဲ့မှာလည်းရှင်းစိတ်ထဲမှာလည်းအေးသွားပြီးတော့ခန္ဓာကိုယ်ကြီးလည်းပေါ်သွားတယ်အဲညာထဲမှာလည်းရှင်းပြီးစိတ်ထဲမှာလည်းအေးပြီးတော့ခန္ဓာကိုယ်ကြီးလည်းပေါ်သွားပြီအဲသုံးချက်လည်းညီးသွားတယ်အဲအဲ့ဒီမှာဖြစ်ရုံနာအလုံးဖြစ်ပဲတော့ချုပ်ဆုံးလိုက်ပါမှာချုပ်ဆုံးမှုတွေညာတဲ့ဝင်တိမြင်မဲ့ဟိုမှာဩဖြစ်ပဲချုပ်ရင်ဘသူမှမေးမနေတော့အဲ့ဒါငါသောတာပန်တပီလို့မှတ်တာယောဂီတွေဒါဓမ္မလက်ဆောင်ပေးတာပဲချုပ်ဆုံးတဲ့ထိတာလောက်ပါအဲ့ဒါမြင်လို့ရှိရင်ဖြင့်အင်္ဂါရှိပန်းနဲ့ပြည့်စုံတဲ့မညာပေါ်ငါသောတာပန်တီဝလားလို့မေးမနေနဲ့တော့အဲ့ဒါမေးတာလည်းမဟုတ်ဘူးရောင်တုံတုံနဲ့ကြံတယ်လို့လုပ်မနေအဲ့ဒါပြန်ရှုတကယ်တော့ကိုရှိပြည့်မောင်းမှာဆက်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 ပဲမြတ်စီနဲ့ပဲရှင်းမြတ်စီအောင်မှာတခါတည်းကြကြနနာပြက်ပြသားသားကြီးရှင်းရှင်းကြီးများချုပ်သွားပြီဆိုရင်အဲ့ဒါနိဗ္ဗာန်ပေါ်တာပဲတဲ့ပြတ်မတော့ချုပ်ဆုံးမှုတွေညာတဲ့ဝင်သိမြင်မဲ့ဟူမှချုပ်ဆုံးပြီလို့သိလိုက်ရင်အဲ့ဒီမဲ့တည်အင်္ဂါရှိပန်းနဲ့ပြည့်စုံတဲ့မညာသောတာပန်ဒီရှင်းသွားပြီဗျာ။ကဲဒုက္ခသစ္စာပရိသနာတော်တပုရိယသစ္စာပဇဟံတော်និရောဓသစ္စာသစ္စကရုံတော်မေကသစ္စာဘာဝတော်သိပယ်ဆိုင်ကွာလေးပါးကိစ္စအပိုင်ရမုစ္ဆပထမအဲ့ဒါဒုက္ခသစ္စာလို့သိလိုက်တဲ့မေဃသစ္စာပေါ်ရင်သမုဒယသစ္စာပယ်ပြီးသားဏိရောဓသစ္စာနဲ့နိဗ္ဗာန်ဟာကြွားခဲ့ပါလို့ပြည့်စရာမလိုဘူးစိုက်ပြီးသားပဲဒါကြောင့်လေးဖြတ်သစ္စာစုံညာဆိုတဲ့ဓမ္မနုပဒနာအလုပ်ပိတရားဏိကုံကဘအဆုံးသတ်လို့နာယူသိလို့ပြီးသွားပါပြီယောဂီတွေခန္ဓာပဲညာလှည့်ပါဗျခန္ဓာ၅ပါးယုတ်နဏပဘယ်ဟာရှုရှုဖြစ်ဖြစ်နေမှာပဲဖြစ်ဖြစ်နေတော့အမြင်ကဖြစ်ဖြစ်ကဒုက္ခသစ္စာမြင်နေရင်ကမေဃသစ္စာဒီချိန်မှာငါကငါအထင်းနဲ့ဒိဋ္ဌိတွေမပေါ်ဘဲနဲ့ချုပ်ဝိသီတော့ကြောင့်တေသာသမုဒိယတေသာသမုဒိယတေသာအကြောင်းချုပ်တော့အကျုပ်ခန္ဓာပုံမဲ့နေရာမှာအစာတို့ပေါ်တဲ့နိဗ္ဗာန်ကဏိရောဓတေသာရဲ့လို့ဖြစ်ပြတဲ့ချက်မြင်လေးပြတေသာစုံညာစုံသွားတဲ့အတွဲမဲ့ဝင်တော့ကြောင့်ဒိဋ္ဌိတနာကိုသိပြီးကသမုဒိယတေသာသိပြီးတော့ဏိရောဓတေသာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တော့သောတာပန်အပေါင်းသူတော်ကောင်းများဖြစ်နိုင်ကြပါစေယောဂီဟိုသူရဲ့တရားလို့အားထုတ်ရင်းမှတရားသူတွေများတွေတွေ့ပြီးတော့ကိုယ်စိတ်နဲ့ပြချမ်းမြေ့တာယာရှိနိုင်ကြပါသေးလို့လေးလေးနဲ့နဲ့မေတ္တာပို့ရဆူတောင်းလို့ရပါဒီကိစ္စနာယူသိနေတဲ့အတွက်ဒီတစ်ဆိုင်မှာဓမ္မလူဓမ္မပရိပါရှင်းများဖြင့်မြတ်စွာဘုရားအားတရားနဲ့ပူဇော်ရတဲ့ဝိပဿနာကုသိုလ်ရဲ့အဖို့ဘာကကို30ဘုံမှာရှိကြကုန်သောလူနာပြင်မှာတတ္တဝအများတို့အားအမြပေးဝေပိဒကလာတာရုခေါ်တရားသိကြသော